Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင် VOA American အသံရဲ့2023ခုနှစ်နိုဝင်ဘာလ19ရက်တနင်္ဂနွေညချမ်း VOA မြန်မာပိုင်းစီစဉ်ကို American ပြည်ထောင်စု Washington DC ကနေစတင်ထုတ်လွှင့်နေပါပြီရှင်ကျမအင်ဂျင်နိုင်ပါ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့ Radio ရုပ်သံအစီအစဉ်ကို Line to Meter 1925 32တို့ပြင် Line လက်မီတာ190 kHz 1905တို့ကနေဖမ်းယူနှာစင်နိုင်ပါတယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါတနင်္ဂနွေနေ့ညပိုင်းတောင်ဆုံရသတင်းတွေကိုမတ်အင်ဂျင်နိုင်တဲ့အတူချင်းညာပေးသွားမှာဖြစ်ပါတယ်အစ္စရေးနဲ့ပါလက်စတိုင်းကြားမှာသဘောတူညီချက်အကြမ်းတစ်ခုထွက်ပေါ်လာတယ်လို့ Washington Post သတင်းစာကြီးကပြောလိုက်ပါတယ်မြန်မာဘာဝင်ယူကရိန်းနဲ့အရှေ့လယ်ပိုင်းဒေသတွေမှာငြိမ်းချမ်းရေးရဖို့အတွက်ဆူတောင်းပေးနေတယ်လို့လည်းပုံချမ်းမင်းကြီးကဒီနေ့ပြောပါတယ်ရှမ်းမြောက်ဒေသနန်းခမ်းမြို့နယ်တဲကတိုက်ပွဲမှာစစ်ကောင်စီဘက်ကဓာတ်အစိတ်ငွေဘုံအသုံးပြုတိုက်ခိုက်တာတွေရှိတယ်လို့ TNL ဘက်ကဒီနေ့ထုတ်ပြန်လိုက်ပါတယ်ဒီလိုနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုအခုညပိုင်းမှာကြားဖို့ရှိပါတယ်ခင်ဗျာစီးရီးယားအာဏာရှင်ကိုစန့်ကျင်နေတဲ့ Kurdish တော်လှန်ရေးအင်အားစုတွေဟာစစ်အာဏာသိမ်းမှုကိုတော်လှန်နေတဲ့ KNI အင်အားစုတွေပေါ်ချီးကျူးဂုဏ်ပြုခဲ့တဲ့အပေါ်မှာတော့တုံ့ပြန်မှုတွေဘယ်လိုရှိပါသလဲအနာရှင်စနစ်ကိုဖြုတ်ချုပ်ငင်းစီလူတဲ့ဆန္ဒတွေသူတပစ်တီလူနည်းစုတွေအခွင့်အရေးတွေကိုကာကွယ်ဆောက်ရှောက်လူတဲ့ဆန္ဒတွေနောက်ကျွန်တော်တို့ဒီနိုင်ငံပေါ့နော်တရားမျှတပြီးမှလူလောက်ပွင့်လင်းတဲ့နိုင်ငံတကာနိုင်ငံဖြစ်အောင်ပေါ့နော်စ조사တဲ့ဟာတွေကတူညီတဲ့အတွက်ပေါ့နော်အခုလူမျိုး Kurdish ဘက်ကကျွန်တော်တို့ကိုတရင်စကားတွေပါပြီးမှပေါ့နော်ဒီအတူတူရတီချောင်းကိုပြတ်တဲ့ဒါကတော့ KNI အမျိုးသားကာကွယ်ရေးတပ်ဖွဲ့ရဲ့ဥက္ကဋ္ဌခွန်ပီဒူးက VOA ကိုပြောသွားတာပါမြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုတင်ဆက်တဲ့အခါမှာအပြည့်စုံနားဆင်ရဖို့ရှိပါတယ်နောက်ပိုင်းမှာလည်းပတ်စင်ကဏ္ဍတွေကိုထုတ်လွှင့်မှာပါအခုတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုရန်နိုင်နဲ့အတူပြပြမှာပါရှင်ဂါဇာမှာဟမတ်စ်ဒေသကတရားခံဖြစ်ဖမ်းဆီးထားတဲ့အမျိုးသမီးနဲ့ကလေးဒါဇင်နဲ့ချီပြီးလွတ်ပေးဖို့နေဒီအပြန်အလှန်အားဖြင့်၅ရက်ကြာတိုက်ပွဲတွေရပ်ဖို့ Israel Hamas နဲ့ American ကြားမှာသဘောတူညီချက်အကြံရရှိထားတယ်လို့ဒီသဘောတူညီချက်နဲ့နှိစက်သူတွေကိုကိုးကားပြီးတော့ Washington Post သတင်းစာကြီးကဖော်ပြလိုက်ပါတယ်။ဒါပေမဲ့ Israel ဝန်ကြီးချုပ် Benjamin Netanyahu နဲ့ American တာဝန်ရှိသူတွေဘက်ကတော့ဒီသဘောတူညီမှုတစုံတရာမရသေးဘူးလို့ပြောပါတယ်။စာမျက်နှာ6မျက်နှာပါဝင်တဲ့ဒီသဘောတူညီချက်အကြမ်းမှာဖန်ဆီးထားတဲ့တရားခံတွေကိုလွှတ်ပေးတာတွေကိုလာမယ့်ရက်အနည်းငယ်အတွင်းမှာစတင်လာနိုင်တယ်ဆိုပြီးတော့ Washington Post သတင်းစာကစနေနေ့ကဖော်ပြပါတယ်။ Israel ကဂါဇာတောင်ပိုင်းမှာ Hamas တွေပေါ်မှာထိုးစစ်ဆင်နေတာတွေကိုတိုးချဲ့လှုပ်ဆောင်သွားဖို့ပြင်ဆင်နေချိန်မှာပဲအခုလိုသတင်းထွက်ပေါ်လာတာလည်းဖြစ်ပါတယ်။တစ်ချိန်တည်းမှာပဲ Israel ကဂါဇာတောင်ပိုင်းမှာ Hamas တွေကိုလေကြောင်းကတိုက်ခိုက်မှုအတွင်းကျောင်းတစ်ကျောင်းမှာခိုးလုံနေတဲ့အရသားတွေအပါအဝင် Palestine ဒါဇင်နဲ့ချီပြီးတော့လဲတည်ဆုံးခဲ့ပါတယ်။ကာဇာမှာရှိတဲ့ရှီဖာဆေယုံကမွေးကင်းစကလေး30ကိုဘေးလွတ်ရာကိုရွှေ့ပြောင်းကယ်ဆယ်နိုင်ခဲ့ပြီးတော့အဲ့ကလေးတွေကိုအီဂျစ်နိုင်ငံကဆေယုံတွေကိုပို့ဆောင်သွားမယ်လို့လည်း AP သတင်းကဖော်ပြထားပါတယ်ခင်ဗျာဂျပန်နိုင်ငံရဲ့ Marine တပ်ဖွဲ့ဝင်တွေဟာ Pacific သမုဒ္ဒရာအတွင်းသူတို့ပိုင်ဆိုင်တဲ့ Tokyo Nushima ကျွန်းမှာဒီကနေ့ကမ်းတက်စစ်ဆင်ရေးလေ့ကျင့်မှုတွေလုပ်ခဲ့ကြပါတယ်။အရှေ့တရုတ်ပင်လယ်ပြင်အစပ်မှာရှိတဲ့အဲ့ဒီကျွန်းကိုတရုတ်နိုင်ငံဘက်ကတိုက်ခိုက်မှုလုပ်လာမှာကိုဂျပန်ဘက်ကစိုးရိမ်တဲ့အတွက်အခုလိုစစ်ရေးလေ့ကျင့်မှုတွေလုပ်ခဲ့တာပါ။ဒီစစ်ရေးလေ့ကျင့်မှုအတွင်းဂျပန်ရေတပ်စစ်သင်္ဘော2စင်းနဲ့ရေတဲကနေကုန်းပေါ်ကိုတက်လာနိုင်တဲ့ကမ်းတက်တိုက်ခိုက်ရေးယာဉ်တွေပါဝင်ပြီးစစ်ရေးလေ့ကျင့်ခဲ့ကြတာဖြစ်ပါတယ်ရှင်။မြန်မာအပါဝင်ယူကရိန်းနဲ့အရှေ့လယ်ပိုင်းဒေသတွေမှာငြိမ်းချမ်းရေးအတွက်ကြိုးပမ်းဆောင်ရွက်မှုတွေကိုလက်မလျှော့ဘဲဆက်လက်ဆောင်ရွက်ကြဖို့ပုံချမ်းမင်းကြီး Francis ကဗာတီကန်ကစိန့်ပီတာယဉ်မြေမှာပြုလုပ်တဲ့အပတ်စဉ်ဝတ်ပြုဆူတောင်းပွဲအတွင်းတိုက်တွန်းလိုက်ပါတယ် Rinnovo la mia vicinanza alla cara popolazione del Myanmar che purtroppo continua a soffrire သူနေနဲ့မြန်မာပြည်သူတွေနဲ့အတူနီးနီးကပ်ကပ်ရှိနေပြီးတော့မြန်မာပြည်သူတွေအနေနဲ့စိတ်ဓာတ်မကျဘဲဖျားသခင်ရဲ့အကူအညီတွေကောင်းကြီးပေးမှုတွေရဖို့အမြဲတမ်းဆူတောင်းပေးနေတယ်လို့ပုံရဟမင်းကြီးကမိန့်ကြားခဲ့တာပါငြိမ်းချမ်းရဖို့ဖြစ်နိုင်ပြီးတော့ကောင်းမွန်တဲ့စိတ်ဆန္ဒရှိဖို့လိုအပ်ကြောင်းစစ်ပွဲတွေဖြစ်တိုင်းလက်နက်ထုတ်လုပ်တဲ့သူတွေပဲအကျိုးမြတ်ရပြီးတော့ကျန်တဲ့သူအလုံးရှုံးတာကြောင့်ငြိမ်းချမ်းရေးအတွက်လက်မလျှော့ကြဖို့ကိုလည်းတိုက်တွန်းလိုက်ပြီးတော့ Israel နဲ့ Palestine ပြည်သူတွေအတွက်လည်းဆူတောင်းပေးနေတယ်လို့ပြောပါတယ်မြန်မာနိုင်ငံမှာ2021 February ကစပြီးတော့စစ်တပ်ကအာဏာသိမ်းရင်ကစပြီးနိုင်ငံငံတော်မှာငြိမ်းချမ်းရေးစွာလူလူဆန္ဒပြပွဲတွေဖြစ်ပေါ်ခဲ့ပြီးတော့စစ်ကောင်စီဘက်ကအကြမ်းဖက်နှိမ်နှင်းမှုတွေကြောင့်နောက်ပိုင်းမှာလက်နက်ကင်တော်လှန်တဲ့အထိဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်ခင်ဗျာအ
VOA America အတန်းညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီအထိလိုင်းဒိုမီတာ19 kHz 15453ညလိုင်းဒိုမီတာ25 kHz 11803ညလိုင်းဒိုမီတာ32 kHz 9335တို့အပြင်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျ။ VOA ကနေတနင်္ဂနွေညပိုင်းနောက်ဆုံးရသတင်းတွေကိုဆက်လက်ကြီးညာပေးနေပါတယ်မြန်မာနိုင်ငံတော်ဝန်ဒေသခံကာကွယ်တပ်ဖွဲ့တွေနဲ့တိုင်းသာလက်နက်ကိုင်အဖွဲ့တွေဟာစစ်ကောင်စီတပ်တွေနဲ့ဒီနေ့မှလည်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့တအန် TNL တပ်တွေဟာနန်းခမ်းမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့ပြည်သူစစ်တပ်ခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကဒီနေ့သတင်းထုတ်ပြန်ပါတယ်။စစ်ကောင်စီဘက်ကတော့နန်းခမ်းမြို့နယ်တဲကတာယာကုန်းကျေးရွာကိုဒီနေ့မနက်ပိုင်းကလက်နက်ကြီးနဲ့နှစ်ကြိမ်တိုက်ခိုက်ခဲ့တယ်လို့မူဆယ်မြို့နယ်တဲကမဟဲကျေးရွာကိုလည်းလက်နက်ကြီးနဲ့တိုက်ခိုက်တာကြောင့်နေနေထိမှန်ပြီးတော့အမျိုးသားတဦးဦးကောင်းမှဒဏ်ရာရခဲ့တယ်လို့လည်း TNL ကပြောထားပါတယ်။ဒါပြင် TNL ဘက်ကနိုဝင်ဘာ18ရက်နေ့ကတင်ယူခဲ့တဲ့နန်းခမ်းမြို့ကစခန်းတက်လုံချုံရေးကုန်းကိုစစ်ကောင်စီတပ်တွေကမနေ့နိုဝင်ဘာ18ရက်နေ့မှာအစိမ့်ငွေတွေပါဝင်တဲ့ဓာတ်ဘုံအသုံးပြုပြီးတော့တိုက်ခိုက်ခဲ့ပြီးတော့အဲ့ဒီအစိမ့်ငွေတွေကြောင့် TNL တပ်ဖွဲ့ဝင်တွေစေကူတာမှုခံယူနေရပြီးတော့ဒီဓာတ်ဘုံအမျိုးအစားကိုစီးစစ်နေတဲ့ဖြစ်တယ်လို့ TNL ဘက်ကသတင်းထုတ်ပြန်ထားပါတယ်ဒါပြင်ပဲခူးတိုင်းရေသာရှိမြို့နယ်မှာလည်းပြည်သူ့ကာကွယ်ရေးတပ်မတော်စစ်ကြောင်းတွေနဲ့စစ်ကောင်စီတပ်တွေဟာနိုမ16ရက်နေ့ညကစပြီးတော့တိုက်ပွဲတွေဖြစ်ပွားခဲ့တာမှာစစ်ကောင်စီတပ်ကခလာ84ကဗိုလ်ကြီးလာမျိုးသူပါဝင်40ကျော်တေဆုံးပြီးတော့ဒဏ်ရာရတဲ့သူအများပြားရှိတယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီနေ့မှသတင်းထုတ်ပြန်ပါတယ်စစ်ကောင်စီဘက်ကလေကြောင်းကနေအပါဝင်လက်နက်ကြီးတွေနဲ့ပစ်ကူတာကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်3ဦးတေဆုံးပြီးတော့ရှေ့ဦးဒဏ်ရာရခဲ့တယ်လို့လည်းပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ VOA အနေနဲ့တရားအတည်မပြုနိုင်သလိုစစ်ကောင်စီဘက်ကလည်းတစုံတရာထုတ်ပြန်ထားတာတော့မရှိသေးပါဘူးဒီချိန်ထဲမှာပဲရခိုင်ပြည်နယ်ဘူးသီးတောင်မြို့နယ်မှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံသတင်းတွေကဖော်ပြနေပါတယ်အခုလိုနိုင်ငံတော်အတော်များများနေရာတော်များများမှာတိုက်ပွဲတွေဖြစ်ပွားနေချိန်မှာရန်ကုန်မြို့ကတော်လိုင်းအင်အားစုတွေကလည်းပန်းစိုးရန်ဂုံးကြော်တရားမှာအပအတွက်အသေးခံမလားပြည်သူထံအလင်းဝင်မလားမင်းတို့ရွေးဆိုတဲ့ပိုစတာတွေကိုချိတ်ဆွဲတာတွေ PDF အလံတော်လွှင့်ထူတဲ့လှုပ်ရှားမှုတွေကိုလည်းလှုပ်ဆောင်ခဲ့ကြပါတယ်ခင်ဗျာဗန်တွေမှာငွေသားထုတ်ယူမှုအပေါ်ဗဟိုဘဏ်အနေနဲ့ကန့်သက်ထားတာမရှိကြောင်းစစ်ကောင်စီကဒီကနေ့ပြောပါရတယ်။သက်ဆိုင်ရာဘဏ်ခွဲတွေရဲ့စည်းမျဉ်းစည်းကမ်းတွေနဲ့အညီအများပြည်သူထုတ်ယူနိုင်တယ်လို့ပြည်ရင်းသတင်းဌာနတွေရဲ့မေးခွန်းတွေကတုံ့ပြန်ဖြေဆိုတဲ့စစ်ကောင်စီသတင်းပြန်ကြားရေးအဖွဲ့တနင်္ဂနွေနေ့ကထုတ်ပြန်ချက်မှာဖော်ပြထားတာပါ။ဗဟိုဘဏ်ဘက်ကထုတ်ပြန်တဲ့အခါမှာလည်းဒီအနှံနဲ့အမျိုးအစားပေါ်မူတည်ပြီးတော့ငွေထုတ်တာတွေကွဲပြားနိုင်ပေမဲ့ဘာကန့်သက်မှုမှမရှိဘဲထုတ်ပေးနေတယ်လို့ဆိုထားပါတယ်ရှမ်းပြည်မြောက်ပိုင်းအပါအဝင်နေဆက်ကုံသွဲရေးအရာအရေးပါတဲ့ပြည်နယ်ဒေသတွေမှာတိုက်ပွဲပြင်းထန်နေတာအလဲပိုင်းနယ်မြေတိုင်းတိုက်ပွဲတွေအရှိန်မြင့်တက်လာတဲ့အခြေအနေတွေကိုစိုးရိမ်နေတဲ့ပြည်သူအများစုကဘဏ်တွေမှာအနှံထားတဲ့ငွေတွေကိုအလူရက်ထုတ်ယူနေတာဖြစ်ပါတယ်ရှင်တနင်္ဂနွေညချမ်း VOA မြန်မာပိုင်းစီစဉ်ကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်အခုတော့သတင်းလွှာတစ်ပုဒ်ဒီဆက်သွယ်မေးမြန်းထားတာကိုကြည့်ကြရအောင်ပါရိုဟင်ဂျာတွေအနေနဲ့လည်းဘဝရှည်ရေးအနာဂတ်အတွက်မရေရာမတေချာသေးတဲ့အခြေအနေမှာရေရှည်ဘဝရပ်တည်နေနိုင်ရေးဘဝအာမခံချက်ရှိရေးဒီကိုရောက်နေတဲ့နေရာကနေမစုံမနစ်စ조사အထောက်ကြပါလို့လဲရိုဟင်ဂျာဒုက္ခသည်တွေကိုရိုဟင်ဂျာအရေးလှုပ်ရှားနေတဲ့မတ်ဝေဝေနုကတိုက်တွန်းလိုက်ပါတယ် VOA မြန်မာပိုင်းကမဆုမွန်ကနေ Skype ကနေဆက်သွယ်မေးမြန်းထားပါတယ်ရှင်ဟုတ်ကဲ့မဝဝင်လို့ရှိရင်အဲ့တော့နိုင်ငံတကာတရားရုံးမှာအခုဆိုရင်ရိုဟင်ဂျာဒုက္ခသည်တွေတရားမျှတမှုရရေးကိုပေါ့နော်နိုင်ငံတကာအပါအဝင်ဒီအကုန်လုံးကဝိုင်းပြီးတော့မှစောင်ရွက်နေကြတယ်ဒါပေမဲ့တပြိုင်တည်းထဲမှာပဲဘင်္ဂလားဒေ့ရှ်မှာခိုလုံနေထိုင်တဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်ပေါ့နော်နေရပြန်ရေးဆိုတာလည်းမရေရာဘူးအခုချိန်မှာစစ်ကောင်စီဘက်ကတထောင်လောက်ကနေစပြီးတော့ပြန်မှုစီစဉ်နေပေမဲ့လည်းဘလို့မှမဖြစ်နိုင်သေးတဲ့အနေအထားပေါ့အဲ့တော့လက်ရှိသူတို့ကဒုက္ခသည်စခန်းနေတယ်မှာလည်းတချမ်းဖက်အဖွဲ့တချို့ရဲ့လုံခြံတပ်ဖြတ်ခံရတာနောက်ပြီးပေါက်ကိုသူတို့ထွက်ပြေးတဲ့အခါမှာလည်းလမ်းမှာအသက်အန္တရာယ်ကြုံရလောက်တဲ့အထိဖြစ်နေတာကမ့်ထဲမှာလည်းစားဝတ်နေရေးအပါဝင်ရေရှည်ဘဝရည်တည်နေထိုင်ရေးအတွက်သူတို့အခုဆိုရင်9နှစ်ကျော်6နှစ်ထဲဝင်လာပြီပေါ့ဆိုတော့ဒီလိုဘဝအမကန်ချက်တွေမရေမရာရှိနေတဲ့အခြေအနေအနေအထားအပေါ်မှာမဝဝေနုအနေနဲ့ပေါ့နော်သူတို့တွေရဲ့ဒီကံထဲမှာနေနေရတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်ပေါ့နော်မဝဝေနူဘာများပြောချင်တာရှိပါလဲသူတို့အတွက်ဘာများဒီထက်ပိုပြီးတော့မှစောင်ရွက်ပေးနိုင်တာလုပ်ပေးနိုင်တာမျိုးရရှိမလဲရှင့်
ဟုတ်ပါတယ်သူကလေဒုက္ခတွေတွေကဒီလိုမျိုး2019မှာအများစုထွက်ခွာခဲ့ရတာဖြစ်တယ်ပေါ့နော်ရခိုင်ပြည်ကနေပြီးတော့စစ်တပ်ကသူတို့ရဲ့ရွာတွေကိုမိရှို့ပြီးရနောက်ပိုင်းမှာဒါပေမဲ့အဲ့ဒီအရင်ကဒုက္ခတွေလည်းဒီဝင်းဂါဒစ်ကမ်ပဏီထဲမှာရှိနေတဲ့2016တုန်းကလူ8000ကနေ3000လောက်ညီပါထွက်ခဲ့ရတဲ့လူတွေလည်းရှိသလိုဟို2012တုန်းကထွက်သွားတဲ့လူလည်းအနည်းချင်းရှိပြီးတော့1990တုန်းကကျန်နေခဲ့တဲ့ဒုက္ခတွေတွေနဲ့1998တုန်းကကျန်နေခဲ့တဲ့ဒုက္ခတွေတွေလည်းရှိရဲဆိုတော့စုစုပေါင်းလူတန်းကျော်ညီပါအမှားဟိုနှောင်ပိတ်မိနေရပေါ့เนาะဆိုရဲဟာမျိုးဖြစ်တဲ့အခါကျတော့အခုဘင်္ဂလားဒေ့ရှ်အစိုးရကလည်းနှစ်တည်ကြာလာတဲ့အခါကျတော့သူတို့ကလည်းဒီဒုက္ခတွေတွေကိုသွားသိပြီးတော့မကြည်ဖြူတော့ဘူးပေါ့เนาะသူကောင်းကောင်းအမဆက်ဆံတော့တဲ့ဟာမျိုးဖြစ်လာတယ်ဖြစ်တဲ့အခါကျတော့ဒီဒုက္ခတွေစခန်းဒီမှာလူတွေကအမတန်မှဒုက္ခဆင်းရဲရောက်နေကြတယ်အခုဒီဟိုစားပလတ်စတစ်တာဘူလင်းတွေနဲ့လေသူတို့နေရတဲ့အိမ်တွေဆဲပြီးပက်လေအိမ်လေးပေါ့နော်ဒီအဲ့ဒီအိမ်လေးတွေတည်းမှာဆိုလို့ရှိရင်နေနေတာနှစ်ပေါင်းများစွာကြာပြီးတော့အခုကန့်သက်မှုတွေရှိလာတဲ့အခါကျတော့သူတို့သွားလာခွင့်နေလောက်ကန်စားတောက်ခွင့်နေပို့ပြော့မှအခြေအနေဆိုးလာတဲ့အခါကျတော့ဒီတဲလေးတွေတည်းမှာလေပလတ်စတစ်တဲလေးတွေတည်းမှာတနေကုန်တနေကဲအဲ့လိုမျိုးနေရတဲ့ဟာမျိုးပေါ့နော်နေပူမိုးရွာရင်မိုးရွာရင်ရေတွေတက်နေပူရင်ပူပြီးတော့ထဲထဲမှာဟိုပေါင်းအုပ်လိုမျိုးလှုပ်ထားသလိုမျိုးဖြစ်ပြီးတော့တော်တော်ဒုက္ခဒုက္ခရောက်ကြတယ်တော်တော်စင်းစင်းရဲ့ဒုက္ခရောက်ကြတယ်ပေါ့နော်ဆိုတော့လူတွေကရတဲ့နီလန်းတွေရှာပြီးတော့ထွက်ပြေးဖို့ကြိုးစားတာပေါ့နော်ဒီမလေးရှားကိုဟိုသွားတာပဲဖြစ်ခုနလေးလေငယ်လေးတွေကိုသူတို့ငှားပြီးတော့မလေးရှားဘက်ကိုထွက်ခွေစ조사ရပဲပြည့်အဲ့မှာလဲအမပြောသူလိုပဲသူတို့ဟိုလူကုန်ကူးတဲ့လူကုန်ကူးတဲ့လူတွေကနေပြီးတော့မှာဒီအမျိုးမျိုးနှိမ့်ဆက်ညှဉ်းပန်းတာငွေညှစ်တာတွေနောက်ပြီးတော့အကြမ်းဖက်မှုတွေခံရတာတွေလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုခံရတာတွေတက်ဖြတ်ခံရတာတွေကနေမှာတဆင့်အပင်လေတွေတဲမှာဆိုလို့ရှိရင်လေရဲ့ဆက်တွေပြက်ပြီးတော့မှာပင်လေတဲမှာမျောလာပေါင်းများစွာမျောပြီးတော့တည်သွားတဲ့လူတွေအဲ့လိုမျိုးတော်တော်ကျွန်တော်တို့ဒုက္ခဆင်းရဲတွေခံနေကြရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဘာလုပ်နိုင်လဲဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့ပြည်သူတွေတာမှန်ပြည်သူတွေအနေနဲ့ကတော့ဒါအနည်းဆုံးတော့ကျွန်တော်တို့ကနိုင်ငံရေးရဖြည့်ရှင်းမှုတွေဒါတရားရေးရဖြည့်ရှင်းမှုတွေဖြစ်မလာသေးတဲ့တကာလမှာကျွန်တော်တို့လူသားချင်းစာနာတဲ့စိတ်နဲ့ဒီကိစ္စတွေကိုကျွန်တော်တို့လေ့လာပြီးတော့မှလေအများသိအောင်လုပ်ပေးပြီးတော့ဒီလူတွေရဲ့လက်ရှိခံစားနေရတဲ့ဝေဒနာတွေကိုနည်းနည်းညော့သွားအောင်လုပ်ပေးလို့ရတဲ့ဟာမျိုးတွေရှိရပါတော့အဓိက awareness လေး raising တွေများလုပ်ဖို့လိုတယ်လို့ကျွန်တော်မြင်တယ်ဟုတ်အဓိကကတော့လက်ရှိကတော့ဒီခိုလုံဖို့အတွက်ကိုဒီလက်ခံပေးထားတဲ့ဘင်္ဂလားဒေ့ရှ်အစိုးရအပါအဝင်ကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းဝိုင်းဘက်ကလည်းလူသားချင်းစာနာမှုကူညီတွေပေးတယ်ဒါပေမဲ့အခုအချိန်မှာဒီသူတို့အတွက်ရိတ်ခါဖြတ်တောက်မှုတွေလည်းရှိနေတယ်ပေါ့နော်ဆိုတော့သူတို့ကအထဲထဲမှာကမ်ထဲမှာလည်းနေနေရတဲ့ဘဝကအနာဂတ်မရှိဘူးအပြင်ကိုထွက်သွားတဲ့ခါမှာလည်းကမ်းမမြင်လမ်းမမြင်ဖြစ်နေတယ်ဆိုတော့သူတို့အတွက်ကိုဘာများတိထက်ပို့ပြီးတော့ဆောင်ရွက်ပေးနိုင်တာလုပ်ပေးနိုင်တာမျိုးရှိမလဲမဝင်လူအဲ့ဒီလက်ရှိဖြစ်နေတဲ့အနေအထားပေါ်မှာရောဘယ်လိုသုံးသပ်မိပါလဲရှင်အခုကျမတို့တွေလည်းပြောဟိုတိုက်တွန်းနေတာကဒီဘင်္ဂလားဒေ့ရှ်အစိုးရနေကနေပြီးတော့မှခမ်းနဲမှာအာဒီပိုင်းဒီဒုက္ခတွေတွေရဲ့ဘဝလူနေမှုအခြေအနေခြောက်နေအောင်လုပ်ပေးဖို့ပေါ့နော်နောက်ဒီပိုင်းကတော့သူတို့လုံခြုံမှုတွေမရှိဘူးတပ်ဖြတ်မှုတွေဖြစ်နေရပေါ့နော်ဒီလိုမျိုးရာဇဝတ်ကိုင်းတွေအများကြီးဖြစ်လာတဲ့ဓာတ်မျိုးတွေကိုကျမတို့ထန်သူတို့ကိုအေးအေးယူပေးဆောင်ရွက်ပေးဖို့စသဖြင့်အဲ့ဒါတွေကိုကျမတို့တိုက်တွန်းနေတာပေါ့နော်ဒါပေမဲ့ဘင်္ဂလားဒေ့ရှ်ကလည်းသူတို့ကမဟုတ်ဘူးသူတို့အရန်ကြာနေပြီသူတို့ဒီမှာမထားနိုင်တော့ပုံစံမျိုးနဲ့စစ်တပ်နဲ့စကားပြောပြီးတော့ဒီဘက်ကိုပို့ဖို့စ조사တယ်ဒီဘက်ကိုပို့ဖို့စ조사လဲဒီဘက်မှာကစစ်တပ်ကသူ့ရဲ့ဒီလူမျိုးတို့တပ်ဖြတ်မှုမူဝါဒတွေကိုကျမတို့ပပျောက်မှုမရှိသေးဘူးရခိုင်မှာရှိနေတဲ့လူတွေတော့မှအခုချိန်ထိနှိမ့်ပေါင်းစုံနဲ့ညှဉ်းပန်းနှိမ့်ဆက်နေရဆိုတော့ဟိုဘက်ကလူတွေကလာဖို့အဆင်မပြေသေးဘူးအဲ့တော့နိုင်ငံတကာကနေပြီးကာကွယ်ပေးရမယ်တာဝန်ဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ကိုဒါဖိအားပေးဖို့လိုတယ်ပေါ့နော်ကုလသမဂ္ဂဆိုလဲကုလသမဂ္ဂအလျောက်တခြားဒိုနာဒီဒုက္ခတွေအတွက်ကိုဒီစားဖို့တောက်ဖို့ဒီ
အဲကဲဆယ်ရေးဆိုင်ရာအလူငွေတွေပေးနေတဲ့အစိုးရတွေကိုကျမတို့ဒီကိစ္စတွေကိုတည်တည်ချာချာဆွေးနွေးပြီးတော့ဖိအားပေးမှုတွေလှုပ်ဆောင်ဖို့လိုတယ်လို့ထင်ပါတယ်။ဟုတ်ကဲ့နောက်ဆုံးအနေနဲ့ပါအဲ့တော့ဒီရိုဟင်ဂျာညီကိုမောင်နှမတွေပေါ့နော်ဒီဒုက္ခသည်စခန်းထဲမှာရှိနေတဲ့ဘင်္ဂလားဒေ့ဘက်ကလူတွေကဒီရခိုင်မြောက်ပိုင်းမှာကြံငယ်သေးတဲ့ဒီရိုဟင်ဂျာဒုက္ခသည်တွေအတွက်ကိုရောမဝဝေနုအနေနဲ့ဒီအခုလက်ရှိသူတို့အတွက်လည်းတရားမျှတမှုရအောင်လည်းလုပ်နေတယ်ညီရှေဘွားတွေအတွက်လည်းခုနပြောတဲ့အကြံပေးချက်တွေလည်းအများကြီးရှိတော့သူတို့ကိုမဝေနုအနေနဲ့ပါများတဲ့စကားပါချင်တာရှိပါလဲရှင့်အဲ့တော့ဒုက္ခတွေဖြစ်လာပြီဆိုကိုယ်နိုင်ငံကနေပြီးဆွန့်ခွာရရဲကိုယ်နိုင်ငံထဲမှာလည်းဖိနှိပ်မှုခံရရဲကိုယ်နိုင်ငံကနေဆွန့်ခွာရဝါရဲဆိုကြတဲ့ဟိုကဒုက္ခတွေဖြစ်လာပြီဆိုကြတဲ့ဒုက္ခတွေရောရှိရမှာပဲဆိုတော့အဲ့ဒုက္ခတွေကိုကျမတို့ဘယ်လောက်ထိအဲတန်းတန်းခံပြီးတော့တန်းတန်းခံပြီးတော့မှကြော်လွန်နိုင်တယ်လဲဆိုတဲ့အပေါ်မှာပဲကျမတို့ကဘယ်သူတွေဖြစ်လာမလဲဒုက္ခတွေဘဝကြော်လွန်တဲ့အခါမှာကိုရီးယားဘယ်သူတွေဖြစ်လာမလဲဆိုတဲ့ဟာအဆုံးဖြတ်ပေးသွားမှာဖြစ်တဲ့ဒါတခြားလူတွေနဲ့ကျမတို့ဒန်းတူဒီကမ္ဘာလုံးမှာရှိနေတဲ့လူတွေနဲ့တူညီတဲ့ဂုဏ်သိက္ခာရှိတဲ့လူဖြစ်တယ်လွတ်လပ်တဲ့လူဖြစ်တယ်အဲ့လွတ်လပ်တဲ့လွတ်လပ်မှုဆိုရယ် mindset ကိုကျမတို့ exercise လုပ်ပြီးတော့ကိုယ့်ကိုယ်ကိုပို့ပြီးတော့မှကြီးထွားအောင်ပို့ပြီးတော့မှဖွံ့ဖြိုးအောင်ကြိုးစားပါလို့ပဲကျမတို့ဒုက္ခတဲ့ညီကိုမောင်နှမတွေအကုန်လုံးကိုကျမကတိုက်တွန်းချင်တယ်အဲ့တော့မှသာလဲကိုယ့်မှာရှိရဲ့ကိုယ့်ရဲ့မိသားစုကိုကကြီးရှုနိုင်မယ်အမေအဖေဖိုးဖွားဟုတ်လားလူကြီးကိုကြီးရှုနိုင်မယ်နောက်ကိုတက်လာတဲ့နောက်ထပ်တားသမီးတွေကိုကပြန်လဲပြီးတော့မှဒီလိုမျိုးလွတ်လပ်တဲ့ mindset ဖြစ်အောင်သင်ယူပေးနိုင်ပြီးတော့တစ်ချိန်မှာဒုက္ခတဲ့မဟုတ်တော့တဲ့အခါမှာဂုဏ်သိက္ခာရှိတဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်မဝင်လို့အခုလိုမျိုးဖြစ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးပါဒါကတော့မဆုမွန်ဆက်သွယ်မေးမြန်းတင်ပြခဲ့တာပါအခုတော့မြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီမြန်မာနိုင်ငံမှာဆက်အာဏာရှင်စနစ်ကိုတော်လှန်နေတဲ့ဒီကီယင်းနီပြည်နယ်ကတစ်လေးလုံးစစ်ဆင်ရေးကိုစီးရီးယားအာဏာရှင်ကိုဆန့်ကျင်နေတဲ့ကာဒစ်တော်လှန်ရေးအင်အားစုတွေကချီကျူးခဲ့ပါတယ်ဒီပေါ်မှာတုံ့ပြန်မှုတွေဘယ်လိုရှိနေသလဲနောက်တစ်ခါကီယင်းနီမှာဖြစ်နေတဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့ကီယင်းနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ရဲ့ဥက္ကဋ္ဌခွန်ပီဒူးကိုဒီတစ်ပတ်ဆက်သွယ်မေးမြန်းထားပါတယ်ရှင်မင်္ဂလာပါခွန်ပြည်သူရှင်ဒီဆီးရီးယားအာဏာရှင်ကိုဆန့်ကျင်နေပြီးတော့ဒီဒီမိုကရေစီရေးအတွက်တိုက်ပွဲဝင်နေတဲ့ကာဒစ်ဒီတော်လှန်ရေးအင်အားစုတွေကဆီယာနာသိမ်းမှုကိုတော်လှန်နေတဲ့ဒီ KNY အင်အားစုတွေပေါ့နော်အခု KNDF အပါအဝင် KNY အင်အားစုတွေပေါ်မှာချီချူးဂုံပြူစကားပြောကြတာကိုသူတို့ထုတ်လွှင့်တဲ့ဗီဒီယိုဖိုင်မှာတွေ့ရပါတယ်ဒီပေါ်မှာ KNY တော်လှန်ရေးအင်အားစုတွေကဘလို့တုံ့ပြန်ခဲ့လဲရှင်ဟုတ်ကဲ့ကာဒစ်တော်လန်ရေးရေဘော်ရီကိုကျေးဇူးတင်ကြောင်းလဲကျွန်တော်ပြောလိုပါတယ်ကျွန်တော်တို့တယောက်နဲ့တယောက်ပေါ့နော်တိကျွမ်းရာရင်းနေတာမရှိပေမဲ့ပေါ့နော်ကျွန်တော်တို့တော်လန်ရေးလှုပ်ချင်းတူတူပေါ့နော်အာနာရှင်စနစ်ကိုဖြုတ်ချုပ်ငြိမ်းစေလိုတဲ့ဆန္ဒတွေသူတပည်တီလူနည်းစုတွေအခွင့်အရေးတွေကိုကာကွယ်ဆောက်ရှောက်လိုတဲ့ဆန္ဒတွေနောက်ကျွန်တော်တို့ဒီနိုင်ငံပေါ့နော်တရားမျှတပြီးမှလှလပွင့်လင်းတဲ့နိုင်ငံတကာနိုင်ငံဖြစ်အောင်ပေါ့နော်စ조사တဲ့ဟာတွေကတူညီတဲ့အတွက်ပေါ့နော်အခုလူမျိုးကာဒစ်ဘက်ကကျွန်တော်တို့ကိုတည်င်းစကားတွေပါပြီးမှပေါ့နော်ဒီအတူတူရတီချောင်းကိုပြသတဲ့နောက် solidarity ပေါ့နော်ဒီညီညွတ်မှုကိုပြတာလေဟာတွေကအထူးကျေးဇူးတင်ပါတယ်ကျွန်တော်တို့ကလည်းနားလဲတာကကာဒစ်မှာပေါ့နော်ဒီဆီးရီးယားဖက်မှာအခုဆိုရင်ဒီတိုက်ပွဲတွေပြင်းထန်နေပြီးမှတရားမျှတမှုတွေနဲ့ဒီလူလောက်မှုတွေကိုပေါ့နော်လူချင်းကြတဲ့နိုင်ငံတွေအများကြီးရှိတယ်လို့ပေါ့နော်ကျွန်တော်ယူဆတာကျွန်တော်ယုံကြည်တယ်တနိုင်ငံကမ္ဘာလုံးမှာပေါ့နော်ဒီလိုလူနည်းစုခွင့်ရေးတိုင်းပြည်ကိုပေါ့နော်ပို့ပြီးမှလူလောက်ပွင့်လင်းလို့တဲ့ဒီတော်လန်ရေးရေပေါ်ရေပေါ့နော်ဒီဒီလူစုအင်အားစုတွေအများပြရှိပါတယ်အဲ့ဒီဟာအလောက်ကကျွန်တော်တို့တူတူပဲဖြစ်ပါတယ်ပေါ့နော်ဒီနေ့ကဘာကြီးမှာပေါ့နော်ဒီတရားမျှတမှုတွေအရှိတင်တဲ့လူလောက်မှုတွေကိုကျွန်တော်တို့ဖန်တီးရမယ်ဆိုတာကကျွန်တော်တို့အားလုံးယုံကြည်တယ်လို့ပေါ့နော်တူညီတဲ့ယီမန်ချက်တွေရှိတဲ့အတွက်ကျွန်တော်တူတူရည်တည်ချမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကာဒစ်ဘက်မှာလည်းအောင်မြင်တဲ့တော်လန်ရေးအောင်မြင်တဲ့ဒီလူနေစုခွင့်ရေးတောင်းဆိုတဲ့ဟာတွေကရရှိစေဖို့ပေါ့နော်ဆုတောင်းပေးပါရစေကျွန်တော်တို့ဖက်ကလည်းဆက်လက်ပြီးမှကြိုးစားပါမယ်ဆိုတဲ့အကြောင်းလည်းထပ်လောက်ပြီးမှပြောလိုပါတယ်ဗျာအဲ့တော့ဒီဆီးရီးယားကဒီကာဒစ်အင်အားစုတွေနဲ့ KNDF ကအရင်တုန်းကဘလို့ဆက်ဆက်မှုတွေရှိခဲ့လဲရှင်
ဟုတ်ကဲ့ကျွန်တော်တို့ Kadesh Phone နဲ့ကအရင်ကတည်းကဆက်သွယ်မရှိပါဘူးအာနိုင်ငံရေးရရောစီရရောပေါ့နော်ဒါပေမဲ့ဒီလိုတော်လန်ရေးတင်းစကားတွေကိုတရားနဲ့တရားဟိုအားပေးကြတယ်အတွက်ပေါ့နော်ဒါအာကျေးဇူးတင်တယ်လို့ဟိုကုလမျိုးပေါ့နော်ဟိုအားပေးစကားပြောလာတဲ့အပေါ်မှာပေါ့နော်ကျွန်တော်တို့လည်းခွန်အားရပါတယ်ပေါ့နော်ဒီနိုင်ငံအနှံ့ကမ္ဘာအနှံ့မှာရှိနေတဲ့ဒီတရားမျှတမှုတွေရရှိနိုင်ဖို့အတွက်ကိုကျွန်တော်တို့လည်းအားလုံးအာတယောက်တယောက်အားပေးကြဖို့လည်းအင်မတန်လိုအပ်ပါတယ်ပေါ့နော်အခုဒီကီနီတော်လိုင်းအင်အားစုတွေကနေရိုက်ကော်မျိုးကိုတင်ပိုက်မယ်ဆိုတဲ့ကြေညာချက်ထုတ်ပြန်ပြီးတဲ့နောက်မှာအခြေအနေတွေအခုဘယ်လိုရှိပါလဲရှင်ကျွန်တော်တို့အာဂရီနီပီမှာရှိတဲ့တပ်ပေါင်းစုံပေါ့နော်ဒီ PDA တွေနောက်ဒီလက်နက်ခံအဖွဲ့အစည်းတွေသူတို့ဒီ KA နဲ့ဒီ KNDA တို့ကပေါ့နော်ကျွန်တော်တို့အာမြို့သွင်းကိုတော့ရအောင်ပေါ့နော်ဆက်ပြီးမှတင်ယူသွားမယ်အာမြို့သွင်းတိုက်ပွဲဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့တော်ပြည်စင်မှုနဲ့ပေါ့နော်တင်းယူနိုင်မှုကတော့ကျွန်တော်တို့ဆုံးဖြတ်ထားတဲ့အတိုင်းပေါ့နော်ဒါလှုပ်ဆောင်သွားမယ်ဘလောက်ထိအောင်မြင်မလဲနောက်ဒီဘယ်ရက်မှာပေါ့နော်အောင်မြင်မလဲဆိုတာကတော့ကျွန်တော်တို့ရဲ့စူးစမ်းမှုရဲ့စစ်ကောင်စီရဲ့အနေအထားပေါ်မှာမူတည်ပြီးပါကျွန်တော်တို့ပြောနိုင်မှာဖြစ်တဲ့အတွက်ပေါ့နော်ဒါဒီဆက်လက်ပြီးမှပေါ့နော်စူးစမ်းနေတော့မှာဖြစ်ပါတယ်ကီနီတော်လိုင်းအင်အားစုတွေဘက်ကလက်နဲ့ချလာတဲ့ဒီစစ်ကောင်စီတပ်သားတွေပေါ်မှာရောဘလို့မူဝါဒတွေချမှတ်ထားလဲရှင်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ဒီချိန်ထိပေါ့နော်စစ်ကောင်စီဘက်ကလက်နဲ့ချပြီးမှဟိုဒီကျွန်တော်ရဲ့ဖမ်းဆီးမှုတွေခံယူလိုက်တယ်အင်အားကအလုံးပေါင်း43ဦးရှိပါတယ်ဒီအပြင်ပေါ့နော်ကျွန်တော်တို့ကိုတည်တံ့ဆက်သွယ်ပြီးမှစီဒီအန်လုပ်တဲ့တတ်တာအပါဝင်ရဲအပါဝင်ပေါ့နော်အလုံးပေါင်းက10ဦးလောက်ရှိပါတယ်အဲ့ဒီထက်မှမပေါ့နော်ကျွန်တော်တို့ဒီရထူးမြင့်တဲ့လူတွေလည်းပါပါတယ်အဲ့တော့ကျွန်တော်တို့ကတော့နှစ်ပိုင်းပေါ့နော်တစ်ပိုင်းကတော့ CDN တွေကတော့ကျွန်တော်တို့ဒီစုငွေတွေချင်းမြစ်တလို့အလုံးကိုလုံခြုံလူလာတဲ့နေရာတွေပေါ့နော်ထားပြီးမှပေါ့နော်လက်နဲ့ချညံ့ခံတဲ့တအားလုံးကိုလည်းကျွန်တော်တို့ကတို့ရဲ့မိသားစုသိရှိအောင်ပေါ့နော်တို့တက်ရှင်ကြောင်းရဲ့တို့ဒီလိုရှိနေကြောင်းကိုကျွန်တော်တို့ဟိုမီဒီယာနဲ့ပေါ့နော်သတင်းတွေနဲ့ပါခွင့်ကိုကျွန်တော်တို့ဖန်တီးပေးပါရယ်တပြိုင်နက်တည်းမှာပဲကျွန်တော်တို့ကတို့အညခံလက်နဲ့ဟိုလက်နဲ့နဲ့ပေါ့နော်ဒီရှေ့တောင်မှဖန်စည်းခံရတဲ့လူတွေအားလုံးကိုတော့ထိမ့်သိမ်းထားပြီးမှပေါ့နော်တင့်တော်တဲ့ပြည်ထောင်တခုခုပေါ့နော်ကျွန်တော်ချမှတ်ပေးဖို့ရှိပါရယ်သူတို့ပြေပေါ့နော်ဒီစစ်ကောင်စီရဲ့ဖက်ဖာမနေပြီးမှပေါ့နော်ပြည်သူတွေကိုဟိုညင်ပန်းနေဆက်တယ်တမောတပ်ဖြတဲ့ဒီဟိုတက်တီထောက်ထားတွေမရှိဘူးဆိုရင်တော့သူတို့တွေကိုကျွန်တော်တို့ဒီလုံခြုံပြီးမှပေါ့နော်ဒီကောင်းမွန်တဲ့တရားစီရင်ရေးတခုမှပေါ့နော်သူတို့ကိုကျွန်တော်တို့တရားစီရင်ပေးမှဖြစ်ပါတယ်အားလုံးဒီလူသားဖြစ်တဲ့အတွက်ပေါ့နော်ဒီအကြောင်းမျိုးမျိုးကြောင့်မလို့ပေါ့နော်စစ်ကောင်စီဖက်မှာယက်တီရတဲ့မှန်ပေးမဲ့ပေါ့နော်သူတို့တွေကိုတော့ကျွန်တော်တို့လူသားချင်းစာနာတဲ့အနေနဲ့အသက်ရှင်ခွင့်တွေရောနောက်ဒီလုံခြုံရေးတွေရောပေါ့နော်ကျွန်တော်တို့ဒီမှာပြုပြီးမှပေါ့နော်ဒီဖန်စီထင်းထင်းတော့မှဖြစ်ပါတယ်သူတို့ရဲ့ပြည်ထောင်လေးတရားစီမှုတွေပြီးသွားတဲ့အချိန်မှာသူတို့ပြည်ထောင်လေးချခံရပြီးတဲ့အချိန်မှာသူတို့တွေအားလုံးကလည်းနိုင်ငံသားတယောက်အနေနဲ့ပေါ့နော်ဒါပြန်ပြီးမှပေါ့နော်ရည်တည်ခွင့်တွေရှိစေရမယ်ဆိုတဲ့အစီအစဉ်နဲ့ပေါ့နော်ကျွန်တော်တို့ကောင်းတဲ့ဖုန်းလေးပါတယ်ဗျအဲ့တော့ဒီလက်နဲ့ချလာတဲ့စစ်ကောင်စီတပ်သားတွေရဲ့ပြောဆိုချက်အရာဆိုလို့ရှိရင်ဒီစစ်ကောင်စီအနေထားရောဘလို့တုံးသက်ပါလဲရှင်ခုဆိုရင်စစ်ကောင်စီရဲ့တောက်တိုင်ကြီးတွေဖြစ်တဲ့အုပ်ချုပ်ရေးဓမ္မတွေတော်လကောင်းနော်ဒီအသက်ပေးပြီးမှပေါ့နော်ကာကွယ်လိုတဲ့တပ်သားတွေတော်လကောင်းပေါ့နော်ဒါအမြင်မှန်လေးနော်ဒီရှင်းလင်းတဲ့တင်စကားတွေကိုရရှိထားပြီးလို့ကျွန်တော်တို့ယုံကြည်တယ်နော်တချို့တော့တပ်သားတွေကတော့အသေးခံမှအာဏာရှင်တွေကိုအသက်ပေးကာကွယ်ဖို့အတွက်ဆန္ဒရှိတယ်လို့တချို့တော့တပ်သားတွေပြည်သူတွေကပေါ့နော်ဒီအာဏာရှင်ရဲ့ဒီတောက်တိုင်တွေမှာပေါ့နော်ဒီဟိုအချင်းချအချင်းသားတပွဲပေါ့နော်ဒီအချင်းချထားခံရတပွဲနေနေရတဲ့လူတွေအများပြားရှိတယ်အဲ့ဒီဓာရီအားလုံးကအခုဆိုရင်ဒီလူမြောက်ရာလူမြောက်ချောင်းကိုပေါ့နော်ဒါဖန်တီးကြတယ်နော်စွန့်ပစ်ကြတယ်ပေါ့နော်သူတအားကိုသူထွက်သွားကြတာတွေရှိတယ်လို့ပဲပြောင်းသွားတဲ့လူတွေအများပြားရှိတယ်ကျွန်တော်တို့အခု KNDF မှာပေါ့နော်ဒီလက်နက်ချညခံတဲ့လူတွေအားလုံးကဒါထက်ရှင်ခွင့်ရနေရဲဆိုတာကိုသူတို့သိစေချင်တယ်လို့သူတို့ဖြစ်ပေါ့နော်ဒီလိုပဲပြောင်းလာခြင်းကပေါ့နော်ဒီတော်လန်ရေးနော်လူထုတွေရဲ့ညွညင်မှုကိုပေါ့နော်အနည်းဆုံးသူတို့ရရှိမှာဖြစ်တဲ့အတွက်ပေါ့နော်ဘက်အများပြောင်းဖို့လေထလောက်ပေါ်မှာတိုက်တွန်းလို့ရတယ်။ဒီနေ့တိုင်းပြည်ရဲ့ကံကြမ္မာကိုကျွန်တော်တို့ဘနောတောက်တီတီမှာနေရတီတီမှာရှိနေတဲ့လူတွေအားလုံးကအတူတူဖန်တီးဖို့လိုပါတယ်။အဲ့ဒီနေရာမှာတော်လိုင်းရဲဘော်တယောက်မှမဟုတ်ဘူးဘောနော်တတ်သွင်းမှနေပြီးမှ
တာပိုင်းဆိုင်ရာတွေကိုပြုပြင်ပြောင်းလဲလိုတဲ့လူတွေအားလုံးနဲ့လည်းကျွန်တော်တို့အမြဲတမ်းလူလူပေါ့နော်ဖူပေါင်းဆောင်ရွက်မှသာလင်းဒီတိုင်းပြည်ကတရားမျှတမှုနဲ့ပေါ့နော်ဒီမန်ကန်တဲ့ကာကွယ်ရေးတပ်မတော်တွေမန်ကန်တဲ့ကျွန်တော်တို့ရဲ့ဒီတိုင်းပြည်ချစ်စိတ်တွေကိုကျွန်တော်ပြန်မွေးဖွားနိုင်မှာဖြစ်တယ်အဲ့လိုတော့ကျွန်တော်တို့ဒီဖူပေါင်းကြောက်ဖို့လဲထပ်လောင်းတိုက်တွန်းလို့လဲဒီနေ့ဒီချိန်မှာမော်ရတွေကလူသားချင်းစာနာချင်းကခြေခံပြီးမှပေါ့နော်တိုင်းပြည်အနာဂတ်တစ်ခုလုံးကိုမော်ရတွေကျွန်တော်အတီးတီးပေါ့နော်ဆွေးနွေးဖလှယ်ချပြီးသားပဲဖြစ်တယ်ပေါ့နော်အဲ့ဒီတွေ့ချက်လို့ရုံကြည်ကြီးနဲ့ပူပေါင်းဆောင်ရွက်ပဲပြောင်းလို့ရပါတယ်ဆိုတာကိုလည်းထပ်လောင်းပြီးမှပြောကြားလိုပါတယ်ဗျာလိုက်ကတက္ကသိုလ်အခြေအနေမှာတော့တက္ကသိုလ်ဆရာဆရာမတွေတောင်းသူကျောင်းသားတွေကိုကီနီတော်လိုင်းအင်အားစုတွေကဖက်စီခေါ်ဆောင်သွားတယ်လို့ပေါ့နော်စစ်ကောင်စီပြောခွင့်ရကတော့ပြောဆိုထားပါတယ်ခွန်ပီဒူရိုဘက်ကတော့သူတို့ကိုအကာအကွယ်ပေးထားတဲ့အကြောင်းပေါ့နော်ပြန်ပြီးတော့လည်းတုံ့ပြန်ထားတာတွေ့ရပါတယ်အဲ့တော့သူတို့ရဲ့နောက်ဆုံးအခြေအနေကဘယ်လိုရှိလဲရှင်โอเคสิกองซีแพกบ่เนาะပြောရေးဆိုခွင့်ရှိတဲ့ဇော်မဲလုံးတို့ကတော့ဒီတည်င်းကိုပေါ့နော်ဒီထုတ်ပြန်တာတွေရှိတယ်သူတို့ပြည်လိုက်ကောတက်ကတူမှာပေါ့နော်ကျွန်တော်တို့တိုက်ခိုက်ဖြစ်အစီတယ်ဆိုပြီးမှဆွဆွဲပြောဆိုတယ်ပေါ့နော်စစ်ကောင်စီတာလည်းလိုက်ကောတက်ကတူမှာတတ်ဆွဲတာဖြစ်တယ်နော်တတ်ဆွဲတဲ့နေရာမှာကျွန်တော်တို့ဖက်ကချိန်မုံရမဲ့တာဝန်ရှိတယ်ပေါ့နော်စစ်တန်လျားကိုပြန်သွားဖို့တာမှာတာဝန်ရှိတယ်အာနာကိုလူထုတွေရဲ့အာနာကိုစွန့်လို့ဖို့အတွက်တာဝန်ရှိတယ်နော်ဒီတာဝန်တစ်ခုမှာရှင်းရှင်းလင်းလင်းကျွန်တော်တို့တည်င်းစကားပါလိုတာကတော့ဘယ်နေရာမှာဆိုတိုက်ခိုက်ရေးချိန်မုံရေးတွေအရှိလာလိမ့်မယ်အဲ့ဒီလိုတိုက်ခိုက်တဲ့ချိန်မျိုးမှာလိုက်ကောတက်ကတူမှာဖြစ်ပျက်ခဲ့တဲ့တည်င်းစကားတွေကိုစစ်ကောင်စီကပေါ့နော်ဒါပုံဖြတ်တယ်နော်ကျွန်တော်တို့ကပညာရေးအရင်းမြစ်တွေနော်ဒီတက်ကတူအရင်းမြစ်တွေကိုဖျက်ဆီးဖို့လုပ်တယ်ဆိုတဲ့သဘောနဲ့ပေါ့နော်ပြောဆိုတဲ့ဟာတွေကျွန်တော်တို့ကြားရတယ်ဒါတွေအားလုံးကမာယွန်းတဲ့ဒီတည်င်းစကားတွေဖြစ်တယ်စစ်ကောင်စီတာလင်းတက်ကတူတွင်းမှာပေါ့နော်တတ်ဆွဲတယ်လို့စစ်ကောင်စီတာလင်းအဲ့ဒီနန်းစီဒီအေတွေကိုပေါ့နော်ဒီအမှာပဲချုပ်နှောင်ကာကွယ်ထားတဲ့ဟာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖက်ကအခု CDN နာ CDN တွေအားလုံးကိုဘယ်တော့ဒါခေါ်ထုတ်ပြီးမှဒီအားလုံးဆွေးနွေးပြည်နေတဲ့မူဝါဒအတိုင်းကိုကျွန်တော်တို့ကဒီတရားမျှတမှုတစ်ခုဖန်တီးပါလိမ့်မယ်ပေါ့နော်တရားရေးဌာနဖက်ကတော်လကောင် IEC အုပ်ချုပ်ရေးဌာနဖက်ထဲကိုတော်လကောင်ပေါ့နော်ဒီ NAS CDN နေကိုဒါလွှဲပြောင်းထားတာရှိတယ်အဲ့ဒီအတွက်ကိုဒီ NAS CDN နေအားလုံးကိုပေါ့နော်ဘယ်လိုကန်သွယ်မလဲဆိုတာကတော့ IEC ပေါ့နော်ဂျာကာလာအုပ်ချုပ်ရေးကောင်စီဖက်ကဒီစိတ်ထုတ်ပြန်ပါလိမ့်မယ်ဒီနေရာမှာပြောလိုတာကတော့ NAS CDN နေဖြစ်တော်ညာလဲလူတိုင်းမှာလူခွင့်ရရှိတဲ့အတွက်အသက်ရှင်ခွင့်ရှိစေရမယ်လုံခြုံစေရမယ်ပြီးရင်တော့ကျွန်တော်တို့ဖက်ကလိုလားတဲ့တရားမျှတမှုတွေကလည်းရစေရမှာဖြစ်ပါတယ်နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့ဒီတလေးလုံးစစ်စင်ရေးကရှမ်းပြည်မြောက်ပိုင်းကဒီတစ်တုံညာနှစ်ခွန်စစ်စင်ရေးအရှိအဟုန်ရဲ့နောက်ဆက်တွဲဖြစ်တယ်လို့ခွန်ပြည်ဒူးတို့ကလည်းပြောထားတယ်နောက်ပြီးတော့တိုင်းသားလက်နက်ကိုင်ဖွဲ့တွေအနေနဲ့ကစစ်ကောင်စီကိုပူးပေါင်းစစ်ကောင်စီကိုပူးပေါင်းပြီးတော့တော်လှန်နေတဲ့အခြေအနေကရောဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးမှာဘယ်လိုသက်ရောက်မှုတွေရှိမလဲရှင်ဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့ရဲ့လွယ်ကော်မြို့သိမ်းတိုက်ပွဲတွေဒီ operation တွေအားလုံးကပေါ့နော်တနင်္ဂနွေလုံးရဲ့ operation နဲ့အခြေဆက်ရှိပါတယ်။နော်အခုမြောက်ပိုင်းမှာဖော်ဆောင်နေတဲ့ဒီ operation တွေတိုင်းမှာပေါ့နော်ကျွန်တော်တို့ကိုယ်တိုင်ပါဝင်ခွင့်ရတယ်လို့နော်ခြေဆက်ထားတဲ့အရာတွေရှိတယ်လို့ပေါ့နော်။ကျွန်တော်တို့လိုမျိုးပဲပေါ့နော်ဒီအခြားသောoperation ကြီးတွေပေါ့နော်ဖန်တီးဖို့အတွက်လူတွေကဆက်ရှိပြီးဆက်ပြီးမှပေါ့နော်ပြင်ဆင်နေတယ်။နော်ခြေဆက်ရှိနေတယ်လို့လည်းထပ်လောင်းပြောကြားလိုပါတယ်။အဲ့ဒီလိုခြေဆက်တာကဒါဒီအာနာရှင်ဖြုတ်ချရေးကနံပါတ်1ဖြစ်တယ်လို့ဘောနော်တိုင်းပြည်တိုင်းမှာဘောနော်ကိုယ့်ရဲ့ကံကြမ္မာကိုဖန်တီးနိုင်ဖို့အတွက်ကိုလည်းဖက်ဒရယ်ပြည်တော်စုတည်ဆောက်မယ်ဆိုတဲ့ညီမချက်ကလည်းဘောနော်ဒါအားလုံးတူညီတဲ့အတွက်ဘောနော်ကျွန်တော်ချိတ်ဆက်ကြတယ်ဒီနေရာမှာဘောနော်တချို့တော့သုံးတမှုတွေရှိတယ်ဘောနော်ဥပမာဆိုတရုတ်တွေရဲ့ဒီဖီအာတမုလေတရုတ်ဖက်ကဘောနော်ဒါလူလာတဲ့စစ်ပွဲဆိုမှသုံးတတယ်လို့တချို့ကလည်းဒါအနောက်တိုင်းသူအမေရိကန်တို့ကနေပြမဘောနော် proxy war လာလုပ်တယ်ဆိုပြမဘောနော်မျိုးမျိုးဆွဆွဲကြတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဖက်ကရှင်းလင်းတဲ့တည်င်းစကားတစ်ခုကတော့ဒီနေ့ဒီကျွန်တော်တို့တော်လိုင်းရေးဒီအာနာရှင်ဖြုတ်ချရေးအပြင်ကိုယ်ကံကြမ္မာကိုဖန်တီးဖို့အတွက်ဖြစ်ပါတယ်ဒီအတွက်ကိုကျွန်တော်တို့တိုက်ပွဲဝင်နေတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဘသူရဲ့ဩဇာဘသူရဲ့အစီအစဉ်အတွက်ကိုကျွန်တော်တို့ contact ပေါ်နေတာထက်ကျွန်တော်ရဲ့ကံကြမ္မာကျွန်တော်ဖန်တီးတော်ဖို့ဖြစ်တယ်ဒီနိုင်ငံမှာပေါ့နော်ဒီလူလာမှုတွေနဲ့ဒီမိုကရေစီအခြေခံတွေနောက်ဒီကိုယ်ပိုင်ပြတ်တောင်ခွင့်အခြေခံတွေကဒီချပေါက်ပေါ့နော်တော်လိုင်းရေးနဲ့တူတူဒီဆောက်သွားမှာဖြစ်ပါတယ်ဒီတော်လိုင်းရေးအောင်မြင်သွားရင်လည်းပေါ့နော်ဒီနိုင်ငံထဲမှာရှိတဲ့လူတိုင်းပေါ့နော်တရားမျှတမှုတွေနဲ့လူလောက်မှုတွေရကြပါလိမ့်မယ်ဗျ
ပတ်စဉ်တင်ဆက်နေတဲ့မြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုနားဆင်ကြည့်ရှုခဲ့ကြတာပါအခုတော့ကျမတို့နောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့ကမ္ဘာမြန်မာမီဒီယာမြင်ကွင်းကိုတင်ဆက်မှာပါမြန်မာနိုင်ငံနေရာအနှက်မှာလက်တလောအစ်စ်ဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးရသူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီရောက်ပို့ပေးနိုင်ရေးအထူးခက်ခဲနေပါတယ်စစ်ကောင်စီနဲ့ဆန့်ကျင်သူလက်နက်ကိုင်အဖွဲ့တွေကြားမှာတိုက်ပွဲတွေကလည်းပိုပြီးတော့ဖြစ်ပွားနေပြီးတော်လှန်ရေးအရှိန်မြင့်လာတာနဲ့အမျှစစ်ပေးရှောင်ပြည်သူတွေလည်းပုံများလာပြီးအကူအညီပေးနိုင်ရေးပိုးပြီးအရေးကြီးလာနေပါတယ်။ကမ္ဘာမြန်မာမီဒီယာမြင်ကွင်းကဏ္ဍမှာစောင်းပါရှင်ပြည်သွင်းနိုင်တဲ့အတူအလိမ္မာကတင်ဆက်ထားပါတယ်ရှင်။အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကဏ္ဍကနေတော်လိုင်းရေးအရှိန်အဟုန်မြင့်မားလာတာနဲ့အမျှစစ်ဘေးရှောင်ပြည်သူတွေအတွက်အကူအညီတွေပိုမိုလိုအပ်လာတယ်ဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါပြီးခဲ့တဲ့သတင်းပတ်အတွင်းမှာတော့တိုက်ပွဲသတင်းတွေအထူးသဖြင့်အောက်တိုဘာ28ရက်နေ့မှာစတင်ခဲ့တဲ့မြောက်ပိုင်းညီနောင်၃ဘွဲ့ဦးဆောင်တဲ့မဟာမိတ်တပ်ဖွဲ့တွေရဲ့1027စစ်စင်ရေးနောက်ဆက်တွဲသတင်းတွေရာနဲ့ချီတဲ့စစ်ကောင်စီတပ်စခန်းတွေကိုတော်လိုင်းရေးမဟာမိတ်တပ်တွေကသိမ်းပိုက်အောင်ပွဲခံခဲ့ပုံတွေမြို့သိမ်းတိုက်ပွဲဆင်နွှဲပုံတွေစစ်ကောင်စီတပ်တွေကဒေါ်လန်ရေးတပ်ဖွဲ့တွေထံတပ်ရင်းလိုက်လက်နက်ချအလင်းဝင်ကြပုံတွေလွိုက်ကောမြို့သိမ်းတိုက်ပွဲနဲ့ရခိုင်ပြည်နယ်ထဲမှာရခိုင်တပ်တော် AA ကစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်တဲ့သတင်းတွေဟာမီဒီယာစာမျက်နှာတွေကိုလွှမ်းမိုးနေရာယူခဲ့တာတွေ့ရပါတယ်တစ်ချိန်တည်းမှာပဲရန်ကုန်မြို့မှာ73စီလိုသလောက်ဝယ်မရဓာတ်စီဆိုင်တွေမှာစီထဲဖို့စောင့်ဆိုင်နေတဲ့ကားရန်ရှိကြီးတွေကိုလည်းသတင်းမီဒီယာတွေမှာတွေ့မြင်ရပါတယ်။ဒီသတင်းတွေကြောင့်လောင်စာစီပြတ်လတ်တော့မလားဆိုတဲ့စိုးရိမ်စိတ်တွေလည်းပြည်သူလူထုကြားမှာဖြစ်ပေါ်နေပါတယ်။ကုံသွေးရေးနဲ့တွင်းကုံထုတ်ကုံလုပ်ငန်းတွေတာဝန်ယူခဲ့ရတဲ့စစ်ကောင်စီဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဖမ်းဆီးထောင်ချခြင်းခံရပြီးနောက်ပိုင်းတွင်းကုံလိုင်စင်ချပေးတာတွေရပ်ထားတယ်လို့ဗဟိုဘဏ်ကလည်းသွင်းကုန်အတွက်ဒေါ်လာရောင်းပေးတာတွေမရှိဘူးလို့လုပ်ငန်းရှင်တွေကပြောကြပါတယ်။ဒါကြောင့်သွင်းကုန်အပေါ်အဓိကအမှီပြုနေရတဲ့မြန်မာနိုင်ငံဟာပြည်တွင်းမှာဒီဇယ်ဓာတ်ဆီဆေးဝါးတွေအပါအဝင်ကုန်စည်တွေရှားပတ်ပြတ်လတ်ကကုန်စည်နှုန်းကြီးမြင့်တဲ့ဒဏ်တွေကိုလည်းပြည်သူတွေခံစားနေကြရပါတယ်။မြို့ပြလူထုကစီးပွားရေးကျက်ကြေးလက်နဲ့တိုင်းရင်းသားဒေသမှပြည်သူတွေကစစ်ဘေးကြောင့်ဒုက္ခရောက်နေရတဲ့အခြေအနေပါ။မြန်မာနိုင်ငံမှာဒီကနေ့ရင်ဆိုင်ကြုံတွေ့နေရတဲ့စီးပွားရေးအကျပ်တဲ့နိုင်ငံရေးအကျပ်တဲ့စီးရေးပဋိပက္ခတွေကြောင့်ဖြစ်ပေါ်လာရတဲ့မလုံခြုံမှုနဲ့မငြိမ်းချမ်းမှုတွေဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်စစ်တကအာဏာသိမ်းတာကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေဆိုတာကတော့အထူးပြောနေဖို့လိုမှန်မထင်ပါဘူး။စည်ရင်စရာကိန်းဂဏန်းအချက်လက်တွေကလည်းတက်တည်ပြနေပါတယ်စစ်တကအာဏာသိမ်းလိုက်တာကြောင့်မြမစီးပွားရေးဟာ2021ခုနှစ်မှာ18ရာခိုင်နှုန်းကျုံသွားတယ်လို့ကမ္ဘာ့ဘဏ်အစည်းအဝေးခန်းစားကအဆိုပါတယ်။အလားတူပါပဲ2023ခုနှစ်ဇွန်လ14ရက်နေ့ကထုတ်ပြန်ခဲ့တဲ့ကမ္ဘာ့စားနပ်ရိက္ခာအဖွဲ့ FAO ရဲ့ထုတ်ပြန်ချက်မှာမြမစိုက်ပျိုးရေးထွက်ကုန်ဟာ8ရာခိုင်နှုန်းကျဆင်းပါမယ်။လေတဝါမိသားစုတွေရဲ့48ရာခိုင်နှုန်းဟာအစားအစာမလုံလောက်မဲ့အနေအထားကိုရင်ဆိုင်ရမယ်လို့ဖော်ပြထားတာတွေ့ရပါတယ်။ဒီဒီပလိုမက်ကလည်းမြန်မာနိုင်ငံမှာလူသားချင်းစာနာမှုဆိုင်ရာအကျပ်တဲဟာပုံမူကျပြန့်လာနေတယ်ဆိုတဲ့ဆောင်းပါးကို2023စက်တင်ဘာ30ရက်နေ့ကဖော်ပြခဲ့ပါတယ်စစ်တပ်ကအာဏာသိမ်းလိုက်တာကြောင့်မြန်မာနိုင်ငံမှာမိသားစုတွေတကွဲတပြားစီဖြစ်ကြရတယ်လူတွေဟာအလောက်ကိုင်းတဲ့ပညာရေးအတွက်ရုန်းကန်နေကြရတယ်မရှိမဖြစ်သုံးဆွဲနေရတဲ့ကုန်စည်တွေရှားပါးပြတ်လတ်နေတယ်ကုန်စည်နှုန်းတွေကလည်းမိုးထီအောင်ခုန်တက်နေတယ်လို့လည်းဒီဒီပလိုမက်ရဲ့ဆောင်းပါးကမှတ်ချက်ပေးထားပါတယ်။ဒါအပြင်ဆောင်းပါးမှာကုလသမဂ္ဂလူ့အခွင့်အရေးရုံးရဲ့2021ဖေဖော်ဝါရီကနေ2023အေပီလအတွင်းပြုစုထားတဲ့မြန်မာနိုင်ငံဆိုင်ရာထုတ်ပြန်ချက်ကိုလည်းကိုးကားရေးသားထားပါတယ်။အဲ့ဒီအချက်တွေကတော့စစ်ကောင်စီတပ်တွေရဲ့လက်ချက်နဲ့လူပေါင်း3452ဦးအသက်ခံခဲ့ရတယ်လူပေါင်း 21,809 ဦးအဖမ်းခံခဲ့ရက 9,839 ဦးကိုထောင်ဒဏ်ချမှတ်ခြင်းခံခဲ့ရတယ်။လူဦးရေတန်းသွင်းဟာအိုးအိမ်စွန့်ခွာရွှေ့ပြောင်းနေထိုင်ကြရတယ်။လူဦးရေ 9,500 ဟာအိမ်နီးချင်းနိုင်ငံတွေကိုထွက်ပြေးခိုလုံကြရတယ်။
2023 မေလအထိအင်ဂျီပေါင်း8324အင်ကိုစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးခဲ့ကြတယ်။အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့ပဋိပက္ခတွေနဲ့စီးပွားရေးအကျပ်တဲတွေကြောင့်မြန်မာနိုင်ငံလူ့ဦးရဲ့သုံးပုံတစ်ပုံဟာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလိုအပ်နေတယ်လို့យေတာထားပါတယ်။ဒီကိင္ကနအချက်လက်တွေကိုကြည့်ရင်မြန်မာနိုင်ငံအတွင်းကအခြေအနေတွေဟာဘလောက်ဆိုးရွားနေရဆိုတာကိုတွေ့ရမှာပါ။ဒေါ်လာရေးအချိန်မြင့်လာတာနဲ့အတူစစ်ပေးရှောင်တွေနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီလိုအပ်ချက်တွေလည်းပိုမိုကြီးမားလာမှာပါ။ဒါကြောင့်စစ်ပေးရှောင်တွေအတွက်ဘလို့ကူညီဆောင်ရွက်ပေးနေသလဲ၊လူသားချင်းစာနာမှုဆိုင်ရာအကူအညီတွေရရှိအောင်ဘလို့လှုပ်ဆောင်နေသလဲဆိုတာနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုလိုပြောပါတယ်။ဒီအချိန်မှာအလေးထားဆောင်ရွက်ဆရာကစစ်ရှောင်ပြည်သူတွေကိုထောက်ပံ့ကူညီဖို့ဖြစ်ပါတယ်။အကြံဖက်စစ်တပ်ကတော့ရှုံမဲမဲပြီးပြည်သူတွေကိုကြံဖက်မှုတွေကိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်မှုတွေနဲ့ပုံမူကျူးလွန်လာပြီဖြစ်တယ်။စစ်ရှောင်ဒုက္ခတဲ့ပြည်သူတွေကိုစေဝါရိတ်ခါထောက်ပံ့နိုင်ရေးအရေးပေါ်အစီအစဉ်တွေကိုစနစ်တကျအကောင့်ထည့်ဖော်နိုင်ဖို့အရေးပေါ်အခြေအနေစီမံခန့်ခွဲမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးအကောင့်ထည့်ဖော်ရေးဖွဲ့ခွနဖွဲ့ဖွဲ့စည်းဆောင်ရွက်နေပါတယ်။ NUG မှာစနစ်ကျတဲ့အားကောင်းခိုင်မာတဲ့အတွေ့အကြုံရှိတဲ့ထောက်ပို့စနစ်ရှိပြီးဖြစ်ပါတယ်။ရန်ကုန်ကတော့ပြည်သူ့မှပြည်သူတို့အစီအစဉ်နဲ့ပဲပတ်မိုးကူညီမှုကိုအဓိကအားထားရဆဲဖြစ်ပါတယ်။ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့အကူအညီရရှိဖို့လည်းအတိပေးတောင်းဆိုချက်တွေထုတ်ပြန်လာပြီးဖြစ်ပါတယ်။နိုင်ငံတကာရဲ့အကူအညီကတော့အကြံဖက်စစ်ကောင်စီရဲ့ထိန်းချုပ်မှုအောက်ရောက်ရင်တကယ်ဒုက္ခရောက်တဲ့လူတွေစီထိရောက်တဲ့အကူအညီရောက်ဖို့ခက်ခဲပါတယ်။လက်ရှိကုလသမဂ္ဂနဲ့နိုင်ငံတကာဖွဲ့စည်းတွေရဲ့အစီအစဉ်တွေကို NUG နဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေနဲ့ချိတ်ဆက်ပြီးတရက်မြေပြင်မှာလူသားဆန္ဒကူညီမှုတွေပေးနေတဲ့အဖွဲ့တွေစီရောက်အောင်ပို့နိုင်မယ်ဆိုရင်တော့အထူးအဆိုဖြစ်မှာပါ။နိုင်ငံတကာအကူအညီပေးသူတွေအန္တရာယ်ကင်းစွာကူညီနိုင်အောင်လဲ NUG နဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေကအမခံပြီးအကူအညီပေးနိုင်ပါတယ်။ဒေါက်တာဝင်းမြတ်အေးပြောသလိုပါပဲကုလသမဂ္ဂဘာဝင်နိုင်ငံတကာအဖွဲ့စည်းတွေရဲ့အကူအညီတွေပေးပို့ရမှာစစ်ကောင်စီထိန်းချုပ်မှုအောက်ကတဆင့်ပေးပို့မယ်ဆိုရင်တကယ်လိုအပ်တဲ့နေရာအမှန်တကယ်လိုအပ်သူတွေစီရောက်ဖို့မလွယ်ပါဘူး။ဒါကြောင့်အကူအညီတွေလိုအပ်နေသူတွေထံရောက်ရှိဖို့နဲ့ထိရောက်စွာကူညီပေးနိုင်ဖို့နည်းလမ်းတွေရှာဖို့လိုအပ်မှာဖြစ်ပါတယ်။နိုင်ငံရေးစောင့်ကြည့်လေ့လာသူတို့ကတော့တော်လှန်ရေးအရှိန်ဟုန်ကအမြင့်ဆုံးမရောက်သေးပါဘူး။တော်လှန်ရေးအရှိန်ဟုန်ပုံမမြင်မပြင်းထန်လာတာနဲ့အမျှစစ်ဘေးရှောင်ပြည်သူတွေအတွက်အကူအညီပေးရေးလိုအပ်ချက်တွေပိုကြီးမားလာမှာပါ။ဒါကြောင့်ကုလသမဂ္ဂဘာဝင်နိုင်ငံတကာအဖွဲ့အစည်းတွေစီကအကူအညီတွေပို့ရဖို့အားထုတ်ကြဖို့လိုပါတယ်။စီးပွားရေးရှင်တွေကလည်းမကောင်းကြတော့ပြည်သူတွေထံကအလူငွေရရှိရေးကလည်းအခက်အခဲတွေရှိလာနိုင်ပါတယ်။ခုအချိန်မှာလိုအပ်ချက်ကလည်းပိုပိုပြီးတော့များလာနေပါတယ်။ဒါကြောင့် NUG အနေနဲ့နိုင်ငံတကာအကူအညီတွေပို့ရဖို့ကြိုးစားရမှာဖြစ်တယ်လို့ရလာတဲ့အကူအညီတွေကိုမြေပြင်ရအောင်ပို့ဆောင်နိုင်ရလည်းအရေးကြီးပါတယ်။ရလာတဲ့အကူအညီတွေပေးပို့တဲ့အခါမှာလည်းပြည်တွင်းလမ်းကြောင်းတွေကနေစစ်ဆောင်ပြည်သူတွေထံရောက်အောင်ပို့ဖို့ကမလွယ်ပါဘူးအကန့်အသတ်တွေများပါတယ်တားဆီးမှုတွေကလည်းကြုံရနိုင်ပါတယ်ဒါကြောင့်အိန္ဒိယနိုင်ငံတွေကတဆင့်အထူးသဖြင့်ထိုင်းနဲ့အိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံတွေကတဆင့်နေဇက်ဖြတ်ပြီးပေးပို့နိုင်ရေးကို NUG အနေနဲ့တိုင်းရင်းသားခေါင်းဆောင်တွေနဲ့လက်တွဲကြိုးပမ်းသင့်ပါတယ်လို့အကြံပြုပြောကြားကြောင်းပါခင်ဗျာကမ္ဘာမြန်မာမီဒီယာမြင်ကွင်းအစီအစဉ်ကိုဆောင်းပါရှင်ပြည်သွင်းနိုင်တဲ့အထူးအလေးမှာကတင်ဆက်သွားတာပါဆက်လက်ပြီးတော့ ISP မြန်မာမြင်ကွင်းကျယ်မှတ်စုကိုကြည့်ကြရအောင်ပါရှင်ညီနောင်မဟာမိတ်သုံးဘွဲ့နဲ့ပူးပေါင်းတပ်ဖွဲ့တွေရဲ့ဒီစစ်စင်ရေးတစ်တုံညာနှစ်ခွန်အရှိန်ကောင်းနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းအတွင်းမှာတရုတ်နိုင်ငံကရင်းနှီးမြှုပ်နှံထားတဲ့စီမံကိန်းတွေနယ်ဆက်ကုန်သွယ်ရေးနဲ့ဆက်ဆက်အခြေအနေတွေအကြောင်း ISP မြန်မာရဲ့သူတေသနာတွေးရှိချက်တွေပေါ်မှာအခြေခံပြီးတော့ဒီတစ်ပတ်ဖော်ပြထားပါတယ်ရှင်
ဆင်ရဲ့တက်တုံညာနှစ်ကောင်အရှင်ကောင်းလာတာနဲ့အမျှရှမ်းမြောက်ကတရုတ်ရင်းနှီးမြှုပ်နှံမှုတွေပေါ်ရိုက်ခတ်မှုတွေလည်းရှိလာပါတယ်ပထမဆုံးနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးရဲ့67ရာခိုင်နှုန်းရှိတဲ့ကုန်သွယ်မှုရပ်ဆိုင်းသွားပါတယ်မူဆယ်ချင်းရွှေဟော်ကုန်သွယ်ရေးစခန်းတွေလက်ပတ်မှုရပ်ဆိုင်းသွားတာကြောင့်ပါချင်းရွှေဟော်နန်ခမ်းနဲ့ကျူကုတ်ပန်ဆိုင်ကိုလည်းညီနောင်မဟာမိတ်တွေကတင်ခဲ့ပါတယ်အဲ့ဒီနေရာတွေမှာနယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေတည်ဆောက်ဖို့လည်းရှိနေတာပါအခြားစီမံကိန်းတွေရှိနေတဲ့နေရာ9ခုတက်မှလည်းတစ်စိတ်တစ်ပိုင်းထိန်းချုပ်ခံခဲ့ရပါတယ်။ဒီထဲမှာတရုတ်မြန်မာစီးပွားရေးစင်ညာ CMEC ရောက်ကစီမံကိန်းတွေလည်းပါပါတယ်။လမ်းချမ်းမဲခေါင်စီမံ LMC နဲ့ကုန်းတွင်းရေချောင်းစင်ညာတဲ့ ILSDC တို့နဲ့ဆက်ဆက်တာတွေလည်းပါပါတယ်။မြန်မာနိုင်ငံမှာရှိနေတဲ့တရုတ်ရင်းနှီးမြှုပ်နှံမှုတွေရဲ့ထက်ဝက်နေပါရှမ်းပြည်နယ်မြောက်ပိုင်းဒေသမှာရှိနေပါတယ်။စစ်စင်ရေးတစ်တုံညာနှစ်ကောင်ဟာတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေပေါ်တက်ရောက်မှုကြီးခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာ CMEC စီမံကိန်း23ခုရှိပါတယ်။၅ခုကရှမ်းမြောက်ဒေသမှာရှိနေပြီးတန်ဖိုးအဖြစ်အမေရိကန်ဒေါ်လာ 13.32 ဘီလီယံအထိရှိပါတယ်။အခြားတရုတ်စီမံကိန်း3ခုထပ်ရှိနေပြီးတန်ဖိုးအမေရိကန်ဒေါ်လာ 3.64 ဘီလီယံပါအဲ့ဒီနှစ်ခုပေါင်းရင်အမေရိကန်ဒေါ်လာ 16.95 ဘီလီယံတန်ကြီးရှိပါတယ်တနိုင်ငံလုံးမှာရှိတဲ့ CMEC စီမံကိန်း23ခုတန်ဖိုးနဲ့ရှင်ရင်ထပ်ဝက်နေပါပါပဲကုန်သွယ်မှုရဆိုင်သွားတဲ့မူဆယ်နဲ့ချင်းရွှေဟော်နယ်စပ်ကိန်းနှစ်ခုရဲ့တရက်ကုန်သွယ်မှုကအမေရိကန်ဒေါ်လာ6သန်းနေပါရှိပါတယ်။မူဆယ်နယ်စပ်စခန်းရဲ့တရက်ဖြန်းများကုန်သွယ်မှုကအမေရိကန်ဒေါ်လာ8သန်းကျော်ပါတယ်။ဒီထက်မှာတရုတ်ဘက်ကတင်ပို့မှုတန်ဖိုးကအမေရိကန်ဒေါ်လာ6သန်းကျော်ရှိပါတယ်။ချင်းရွှေဟော်မှာတော့တရက်ဖြန်းများကုန်သွယ်မှုအမေရိကန်ဒေါ်လာ 1.58 သန်းရှိပါတယ်။အနာသိန်းအလော်နိုင်ငံတကာနဲ့ကုန်သွယ်မှုကတစ်လကိုဖြန်းများအမေရိကန်ဒေါ်လာ 2.6 ဘီလီယံကျော်ပါတယ်။ဒီထဲကဆယ်ရာခိုင်နှုန်းနီးပါးဟာမူဆယ်နဲ့ချင်းရွှေဟော်ကလာတဲ့ကုန်သွယ်မှုတွေဖြစ်ပါတယ်။စစ်စင်ရေးတည်တုံညာနှစ်ခေါင်ဟာလက်ဆက်ကုန်သွယ်မှုနဲ့ကုန်စည်စည်းစင်းမှုတွေကိုပါရပ်တန့်စေခဲ့တာကြောင့်ကုန်သွယ်တွေသာမကစားသုံးသူတွေပါခတ်ကြုံလာနိုင်ပါတယ်။ကုန်ပစ္စည်းပြက်လက်မှုတွေနဲ့ကုန်စည်နှုန်းကြီးမြင့်တာတွေဆက်ပြီးဖြစ်လာနိုင်ပါတယ်။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကတိုက်ပွဲတွေကလည်းလက်ဆက်ကုန်သွယ်ရေးတွေပေါ်ရိုက်ခတ်နေအောင်မှာပါပဲ။လက်ရှိအချိန်ထိတော့တရုတ်နိုင်ငံဘက်ကပြောယူပြောဆင်တွေကိုပဲဆက်ပြောနေပါတယ်။အပြည့်ရကြဖို့လက်ဆက်လုံခြုံရေးနဲ့တည်ငြိမ်ရေးကိုအမှတ်ကန်ချက်ပေးဖို့စတဲ့ကိစ္စတွေပါပဲ။လက်ဆက်ဖြတ်ကျော်ရေးနဲ့ပိုက်လိုင်းနဲ့ပတ်သက်ပြီးမှတ်ချက်ပေးတာတော့ရှိရပါတယ်။ရေးနဲ့ပိုက်လိုင်းဟာနှစ်နိုင်ငံအကြားအရေးပါပြီးထိတိုက်မှုမရှိသေးဘူးလို့ပြောထားတာပါ။မြင်ကွင်းကျဲမှတ်စုစီစဉ်ပါရှင်အခုတော့နောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့မြမပြီကပေးစာအစီအစဉ်မဲအေးတန်တာကျော်တင်ဆက်ထားတာကိုကြည့်ရှုကြရအောင်ပရှင်ပြောမင်္ဂလာပေါင်းတဲ့ပြည်စုံတဲ့နေ့ဖြစ်ပါစေတော်ရရှင်များရှင် VOE ကိုရေးလာတဲ့တော်ရရှင်တွေရဲ့ပေးစာတွေအီးမေးတွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့တော်ရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်အခုအရင်ဦးဆုံးတော်ရရှင်တွေရဲ့မှတ်ချက်တူလေးတွေနဲ့စာချင်ပါတယ်ဆိုရတဲ့တော်ရှင်ကတော့ VOA အစီအစဉ်တွေကိုနေ့တိုင်းနားဆင်ပါတယ်လို့ဆိုလာပါတယ်။မင်္ဂလာပါ VOA ကိုအမြဲအားပေးလျက်ပါ။ VOA ရဲ့အစီအစဉ်အားလုံးကိုကြိုက်နှစ်တက်ပါတယ်။ VOA နေ့တိုင်းနားထောင်ဖြစ်ပါရခင်ဗျ။ VOA ကအခုလိုခက်ခဲကြားကနေသတင်းတွေထုတ်လင်းပေးနေတဲ့အတွက်ကျေးဇူးပါ။ VOA မှာ Telegram Channel လေးလည်းရကြင်ပါရခင်ဗျ။
ဟုတ်ကဲ့ပါနားဆင်အားပေးတာကျေးဇူးတင်ပါတယ် Telegram လိပ်စာလေးပေးပါဆိုလို့ဒီ Telegram မှာ VOA Burmese လို့ရှာကြည့်ပါအပြာပေါ်မှာဖြူအမှတ်လေးပါရပါမယ်ရှင် VOA မြန်မာပိုင်းစာမျက်နှာလို့ထင်ရအောင်တုလုပ်ထားတဲ့ Telegram စာမျက်နှာရှိလို့အပြာအမှတ်ပါမပါသတိထားစေချင်တာပါနော်လိပ်စာအတိအကျပြောရမယ်ဆိုတော့ t.me/burmeseviewingnews ဖြစ်ပါတယ်စလုံးပေါင်းက t.me/burmeseviewingnews အားလုံးတစ်ဆက်တည်းဖြစ်ပါရဲ့ရှင်မြန်မာနိုင်ငံကလက်ရှိနိုင်ငံရေးအခြေအနေတွေလူမှုရေးရာကိစ္စအဝဝနဲ့ပတ်သက်ပြီးတော့သောရရှင်တွေကိုယ်ပိုင်အမြင်တွေကိုလွတ်လွတ်လပ်လပ်ထုတ်ပေါ်ရေးသားလာကြတဲ့အစားတွေကိုလည်းလက်ခံရရှိပါတယ်ဒီထက်မှအခုတလောတနိုင်ငံလုံးရောနိုင်ငံတကာကပါအထူးစောင့်ကြည့်နေရတဲ့သတင်းဖြစ်တဲ့မြန်မာနိုင်ငံအနှံ့မြို့သိမ်းတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့အထူးသဖြင့်လောက်ကင်မြို့နဲ့ပတ်သက်တဲ့စာရီကိုဖော်ပြပေးသွားပါမယ်။အခုအရင်တော့တိုက်ပွဲတွေကြောင့်လက်မဲ့အဆက်အသွယ်ပြတ်တောက်ပြီးတော့ဒေသခံတွေလိုအပ်ချက်တွေအတွက်ရေးလာတဲ့စာရီကိုဖော်ပြပေးကြပါရစေ။မင်္ဂလာပါ VOE ကျွန်တော်အကူအညီနည်းနဲ့တောင်းမရစေ။ကျွန်တော်တို့ကုတ်ခိုင်ဟာလာရှိုးမူဆယ်ကြားမှာဖြစ်တဲ့အတွက်လမ်းပိတ်ထားရင်အခြေခံအစားအစာရစရာတခြားလမ်းမရှိလို့အရန်ကိုအခက်ကြုံနေပါတယ်။အလုပ်တွေမရှိတဲ့အကြာစံတအိတ်2,500ဓာတ်ဆီတလီတာ2,500ဖြစ်နေပါပြီ။ကျေးဇူးပြုပြီးကုတ်ခိုင်လာရှူကုတ်ခိုင်မူဆယ်တောင်မော်လန်းကိုဖွင့်ပေးဖို့အတွက်မီဒီယာကတဆင့်ညီနောင်သုံးဘွဲ့ကိုပြောပေးဖို့တောင်းဆိုပါရစေ။သူတို့ထုတ်ပြန်ထားတဲ့စာမှာလည်းအဓိကမိန်လန်းအကြောင်းပဲပါတဲ့အတွက်တောင်မော်လန်းကိုတော့ဖွင့်ပေးလို့ရမှာပါ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါကုတ်ခိုင်ကရေးလာတဲ့သောရရှင်မတိုက်ပွဲတွေနေရာအနှံ့ဖြစ်နေပြီးတော့လမ်းတွေပိတ်ထားတာဖြစ်ပါတယ်လောက်ပိုင်ခွင့်အာဏာရှိတဲ့သူတွေတက်ဆိုင်သူတွေကြားစီခြင်းလို့ပါဆိုလို့စာကိုဖော်ပြပေးလိုက်ပါတယ်နောက်လမ်းပိတ်ထားတာခဏဖြစ်ဖြစ်ဖွင့်ပေးပါလို့ဆိုလာတဲ့သူကတော့လောက်ကိုင်ကသောရရှင်ဖြစ်ပါတယ်လောက်ကိုင်မှာပိတ်မိနေတဲ့အပြစ်မဲ့ပြည်သူတွေကိုလမ်းလေးဖွင့်ပေးစီခြင်းပါတယ်အခက်ခဲမျိုးစုံနဲ့တွားရောက်လောက်ကိုင်ပြီးတော့ငွေရှားတာပါအခုအနောက်ကမိသားစုတွေမှလည်းတော့ကမျိုးစုံနဲ့ပူပယ်နေရပါတယ်မြန်မြန်လန်းလေး3ရက်လောက်ပဲဖြစ်ဖြစ်ဖွင့်ပေးဖို့သတင်းမီဒီယာတွေကတဆင့်အနှူးညွတ်တောင်းဆိုပါတယ်ရှင်လမ်းတွေပိတ်ထားလို့နေရက်ပြင်မရသူတွေစာရေးပြောလာတာပါနောက်ထပ်သောရရှင်ရဲမင်းအောင်ဖြူကလည်းလောက်ကင်ကအချင်းတွေကိုပဲရေးလာတာပါသူကသတင်းတစ်ခုလောက်ပို့ခြင်းလို့ပါတဲ့လောက်ကင်မှာရှိတဲ့ဗမာအလုပ်သမားတွေအစားအသောက်ပြတ်တော့မယ်စံစီအဓိကကျတဲ့အစားအသောက်တွေဝယ်လို့မရတော့ပါဘူးပြန်ပြီးတော့လမ်းလေးဖွင့်ပေးရင်လင်းငါးရက်လောက်ဖွင့်ပေးစီခြင်းနဲ့အကြောင်းလေးမီဒီယာတစင်တောင်းဆိုပေးစီခြင်းမာလေးရာနဲ့ချီတဲ့မြန်မာအလုပ်သမားတွေပါကျေးဇူးပြုပြီးကူညီပေးပါ Wi-Fi ရတဲ့အကူတယောက်ဆက်သွယ်လာပြီးတော့ဒီစာလေးကိုပို့ခိုင်းလို့ပါဆိုပြီးတော့သောရရှင်တယောက်စာကိုတစင်ပို့ပေးလာပါတယ်နောက်ထပ်သောရရှင်မင်းထက်ပိုင်ဆိုတဲ့သောရရှင်ကတော့အခုရှမ်းမြောက်မှာရှိတဲ့တိုက်ပွဲတွေကြောင်းချင်းရွှေရောအပါဝင်မြို့နယ်ပေါင်းများစွာကစစ်ပေးဆောင်တွေတရုတ်ပြည်ဘက်ကိုရောက်နေပါတယ်ဧသူတို့ဆက်သွယ်စရာဖုန်းတွေကိုတရုတ်ရဲတွေတရုတ်စစ်သားတွေကတိမ်းထားတယ်လို့ဧသူငယ်ချင်းကပြန်ပြောပါတယ်တဲ့ပြီးတော့စားရတော့ရတာလည်းအဆင်မပြေပါဘူးဖုန်းတိမ်းထားတဲ့အကြောင်းရင်းကိုလည်းမသိရပါဘူးစစ်ပေးဆောင်ပြည်သူလူထုကိုကူညီပေးဖို့တက်ဆိုင်ရာလူကြီးမင်းများမင်းမြတ်ပြီးတော့အကူအညီတောင်းပေးစီခြင်းပါတယ်တဲ့ကျွန်တော်လောက်ကင်မှာနေပါတယ်နောက်ထပ်သတင်းတွေလည်းပို့ပါအောင်မယ်လို့ကိုမင်းထက်ပိုင်းပြောလာပါတယ်ဟုတ်ကဲ့ပါတရင်တွေထဲမှာတော့ဒီစစ်ဘေးကြောင့်တရုတ်ဘက်ကိုရောက်ရှိနေတဲ့စစ်ဘေးဆောင်မြန်မာပြည်ကသူတွေအတွက်တရုတ်အာဏာပိုင်တွေကူညီပေးထားတယ်လို့ဆိုပါတယ်เนาะဒါကတော့သူတို့အစိုးရဘက်ကထုတ်ပြန်တဲ့တရင်ဖြစ်ပါတယ်အခုရင်ဖွင့်လာတဲ့စာတွေကိုဆက်ပြီးတော့ပြောပြပေးပါမယ်ရှင်လောက်ကိုင်းနဲ့ပတ်သက်တဲ့စာတွေပဲဖြစ်ပါတယ်အခုဖော်ပြပေးသွားမယ့်စာတွေကအွန်လိုင်းလိမ်လည်မှုလုပ်ငန်းနဲ့နာမည်ဆိုးကြော်ကြတဲ့လောက်ကိုင်းကအဲ့လိမ်နေတဲ့အလုပ်တွေလုပ်နေရပါတယ်ဆိုပြီးရေးလာတဲ့သောရရှင်နေဖြစ်ပါတယ်အိမ်ပြန်ခြင်းပါတယ်လို့ဆိုလာပါတယ်ကျွန်တော်ပြောချင်တာလေးရှိလို့ပါ privacy အရ fake account နဲ့လာပြောအကျင်ဖြစ်ပါတယ်အခုကျွန်တော်ကလောက်ကိုင်းမှာ scammer လုပ်နေပါတယ်တချို့ကုမ္ပဏီမှာမီဒီယာတွေရဲ့သတင်းတွေကြောင့်ပြန်လွတ်နေပါပြီဒါပေမဲ့နာမည်ကြီးကုမ္ပဏီတွေသာဖြစ်ပါတယ်ကျန်နေသေးတဲ့ကုမ္ပဏီအသေးလေးတွေအများကြီးပါ။ကြားဖြတ်ကုမ္ပဏီတွေမှာမြန်မာလုပ်သားတွေမလုပ်ချင်ကြပဲသူတို့ကစာချုပ်နဲ့အတင်းလုပ်ခိုင်းတယ်။ပြီးတော့အခုလိုအခြေအနေမှာလက်ရှိလုပ်နေတဲ့ကုမ္ပဏီကပြန်မလွတ်ပါဘူး။မီဒီယာတွေပြောပြစေချင်ပါတယ်။ကျွန်တော်တို့လည်းအိမ်ပြန်ခြင်းနေပါပြီ။ကျေးဇူးပြုပြီးမြန်မြန်ဖော်ထုတ်ပေးပါ
စုစုတဲ့နာမည်ဝယ်နေရေးလာတဲ့သောရရှင်မှာသူကအော်တိုဝါလာဇန်မှာရေးထားတဲ့စာဖြစ်ပါတယ်အခုတော့ကုမ္ပဏီတွေပြန်လွှတ်ချင်အောင်မှလမ်းတွေပိတ်နေပြီမလို့ပြန်မရတဲ့အခြေအနေရောက်နေပါတယ်နော်နောက်ထပ်သောရရှင်တယောက်ကလည်းသူလည်းအဲ့လိုမျိုးလောက်ကင်ကကုမ္ပဏီမှာအလုပ်လုပ်တာပါလူငယ်တွေအလုပ်လုပ်မယ်ဆိုပြီးလောက်ကင်ကိုမလာကြပါနဲ့တဲ့ကျွန်တော်အခုလုပ်နေတဲ့လောက်ကင်မျိုးရဲ့တရုတ်
soin, lau kaya ngalur danti bi, aku le nama zone cuaca ni barai, ni mawon ane ya jo si barai. Alau tu cing le yang we tetangu yoji tau marai, telah zama yang we tungtang me ya barai, turuga tete nanti bi, ni mawon go nyenze ni rali. Alau cinga mana kuna nai kuya ni nya sana nai ti lokai marai. Toro mian mian ga iye bi bi pemain ni ja barai, alau ma si kanjat le si barai, si kanjat time pi yin, bi bi le, bi dan ni garo. ထိုင်ထလုတ်ခိုင်းနေအချိန်ဘူနောက်ထပ်တနအီခွဲဆင်းခိုင်းနေရောင်ဝေ၄00တန်ကြီးပေးရတယ်အချုပ်ပြောရရင်အလုတ်ထွက်ခြင်းနဲ့မြန်မာတွေအများကြီးပိတ်မိနေပါတယ်ကျေးဇူးပြုပြီး VOA ဟုတ်ကဲ့ပါဒီတော့ရှင်ကလည်းရှမ်းမြောက်တိုက်ပွဲတွေမဆခင်မှာရေးလာတယ်တော့ရှင်ဖြစ်ပါတယ်ဒါကြောင့်မလို့ငွေလိုချင်တဲ့စိတ်နဲ့ဒီမှာလာပြီးအလုံးမလုံးကြပါနဲ့လို့ပြောချင်ပါတယ်ဆိုပြီးရေးလာတာပါအခုလောလောဆယ်တော့လမ်းပန်းဆက်သွယ်ရေးတွေလည်းပြတ်တောင်အချိန်တွေကလည်းတိုက်ပွဲတွေပြင်းထန်နေတာမလို့အလုံးလာပြီးတော့လုံးမယ်လို့စိတ်ကူးတဲ့သူတွေလည်းလာလို့ရမယ်မထင်ပါဘူးเนาะစာရေးပ
င်နိုင်ပါစေလို့ဆန္ဒပြုပါတယ်ရှင်ပြည်ဝမြန်မာပိုင်းရဲ့ရုပ်မြင်သံကြားနယ်ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းတွေပြီးတော့ကိုယ်တိုင်တွေ့ကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျွန်တော်တို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်အီးမေးလ်ကနေစာရေးမယ်ဆိုရင် bammi@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါ යි Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းview bambis news ဆိုရယ် view မြန်မာပိုင်းရဲ့ facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်တယ်လို့ view မြန်မာပိုင်း facebook messenger ကနေပြောလဲစာရေးပို့လို့ရပါတယ်။သရရှင်နေစီကတုံ့ပြန်အကြံပြုလာမှာတွေကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်။နိုင်ငံတကာကရေးသားပေးပို့လာတဲ့ view မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတင်းင်းတွင်နေညာပိုင်းနဲ့တင်းင်းလာနေမနေ့ပိုင်းအချိန်လေးမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ radio ကနေဖမ်းယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြော်လဲထုတ်လွှင့်ပေးနေသလို view မြန်မာပိုင်း facebook စာမျက်နှာနဲ့ youtube စာမျက်နှာတို့ကနေပြော်လဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းထဲတိုင်းရိုင်းနားဆင်နိုင်ပါတယ်။ပြန်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို View Internet ဆာမျက်နှာနဲ့ဖုန်းပေါ်က View App ဒီမှာလည်းတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ View App နာမည်က View Bambies ဖြစ်ပါတယ်။ကျမတို့ရဲ့ Internet ဆာမျက်နှာလိပ်စာက bambies.viewnews.com ဖြစ်ပါတယ်။ကျမဧသနာကျော်ပါ။ View ကိုလည်းစာရေးကြပါအောင်နော်။သရရှင်နေအားလုံးဘေးရန်ရဲ့ကင်းရှင်းရွှင်လန်းချမ်းမြေကြပါစေရှင်။ဒါကတော့မြန်မာပြည်ကပေးစာအစီအစဉ်ကိုမဲသနာကျော်တင်ဆက်သွားတာပါကျမတို့ view မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်အကြံပေးကြတဲ့အတွက်လည်းကျေးဇူးထူးတင်ပါတယ်အခုတော့ကဘာတလွားထူးခြားဆန်းပြသတင်းတွေကိုတင်ဆက်မှာပါAmerican ပြည်ထောင်စုနယူးယောက်မြို့ကခွဲစိတ်ကူဆရာဝန်တွေဟာကမ္ဘာပထမဦးဆုံးမျက်လုံးတစ်စုံလုံးကိုအစာထိုးလဲလှယ်တဲ့ခွဲစိတ်ကူတာမှုကိုအောင်မြင်မြင်လုပ်နိုင်ခဲ့ပါတယ်ဒီလိုထူးခြားတဲ့သတင်းတွေကိုမက်ခင်ဖြူထွေးနဲ့အတူကိုငင်းချမ်းကပြောပြမှာပါရှင်အမေရိကန်ပြည်တော်စုနယူးယောက်မြို့ကခွဲစိတ်ကူဆရာဝန်တွေဟာကမ္ဘာပထမဦးဆုံးမျက်လုံးတစ်စုံလုံးအစာချိုးလဲလှယ်တဲ့ခွဲစိတ်ကူတာမှုကိုအောင်မြင်မြင်ပြုလုပ်နိုင်ခဲ့ပါတယ်လူနာအနေနဲ့အမေအာယုံပြန်မရသေးပေမဲ့လို့ဒီခွဲစိတ်မှုကိုကြီးမားတဲ့အပြောင်းလဲဖြစ်တဲ့အောင်မြင်မှုအဖြစ်မှတ်ယူကြပါတယ်
အကြတော့အစားထိုးထားတဲ့မျိုးလုံးမှရှိတဲ့သွေးကြောတွေမှာသွေးတွေကောင်းကောင်းမွန်မွန်လှည့်ပတ်နေပြီးအမြင်အာရုံပြန်ရလာနိုင်တယ်ဆိုပြီးခွဲစိတ်ပေးခဲ့တဲ့နယူးယောက်တပ်သူက၎င်းစင်းုံကျန်းမာရေးအဖွဲ့ကပြောပါတယ်အခုလိုမျက်လုံးအစားထိုးခွဲစိတ်မှုကိုလွန်ခဲ့တဲ့6လကပြုလုပ်ခဲ့တာဖြစ်ပြီးတော့မျက်နာတစ်စိမ့်တစ်ပိုင်းအစားထိုးခွဲစိတ်မှုအတွင်းမှာတခါတည်းခွဲစိတ်ခဲ့ကြတာပါခွဲစိတ်မှုခံယူခဲ့တဲ့သူလူနာကတော့အသက်46နှစ်အရွယ်အေရွန်ဂျိမ်းစ်ဆိုသူဖြစ်ပြီးသူဟာဘိုးအပြင်တက်လိုက်ပြီးဘဲဘက်မျက်လုံးတစ်ချမ်းလုံးပျက်စီးသွားခဲ့တာပါခွဲစိတ်မှုဟာ22နာရီကြာခဲ့ပြီးတော့မျက်လုံးတစ်စုံလုံးအစားထိုးမှုကိုတော့ကြည့်ကောင်းစီဖို့အတွက်ထည့်သွင်းခဲ့တာပါဒီမျက်လုံးတစ်စုံလုံးအစားထိုးခွဲစိတ်မှုရဲ့ရည်ရွယ်ချက်ကတော့ဤပညာအရလှုပ်ဆောင်နိုင်ခြင်းရှိမရှိစတ်သက်ခဲ့တာဖြစ်ပြီးအမြင်အာရုံပြန်ရတဲ့ဆိုရင်တော့အကောင်းဆုံးဖြစ်တယ်လို့ဆရာဝန်အနေနဲ့လည်းမျှော်လင့်နေကြပါရဲ့ရှင်ခလေးမွေးဖွားနှုန်းကျဆင်းနေတဲ့ဂျပန်နိုင်ငံမှာခလေးတငယ်လူငယ်တွေအရွယ်ရောက်တဲ့ပွဲတော်ကျင်းပမဲ့အစားခွေးရီကြောင်တွေအရွယ်ရောက်တဲ့ပွဲတော်ကျင်းပတာခေတ်စားနေပါတယ်ဒီလိုပွဲမျိုးကိုပြီးခဲ့တဲ့အပတ်ကရှီဘာအီနုခွေးကလေးတွေကိုကီမိုနိုဝတ်ဆင်ပြီးခွေးကလေးတွေအရွယ်ရောက်တဲ့ပွဲရှီချီကိုဆန်ပွဲကိုဖျားကြောင်တစ်ခုမှကျင်းပခဲ့ပါတယ်အခုလိုရှီချီကိုဆန်ပွဲတွေဟာပိုင်ရှင်တွေအနေနဲ့သူတို့ရဲ့တလိမ့်ဆန်တွေကျန်းမာပျော်ရွှင်စေဖို့ဆူတောင်းပေးတာပါဂျပန်ရိုးရာဒလိထုံးစံမှာတော့မိဘတွေဟာသူတို့ကလေးတွေအသက်3နှစ်5နှစ်နဲ့9နှစ်အရွယ်ရောက်တဲ့အခါဒေသဆိုင်ရာဖျားရှိခိုးကျောင်းတွေကိုခေါ်သွားပြီးကြီးပွားချမ်းသာဖို့ဆူတောင်းကြတာပါအခုလိုခွေးတွေအတွက်ပွဲကျင်းပပေးခဲ့တဲ့ဇာမားဖျားရှိခိုးကျောင်းဟာ600စုနှစ်ခရဲကစတင်တည်ထောင်ခဲ့တာဖြစ်ပြီးတော့ဒလိဆန်လေးတွေအတွက်2012ခုနှစ်ခရဲကစတင်ဆူတောင်းပေးခဲ့တာပါဒီနှစ်မှာတော့ခွေးကလေးအကောင့်120ကိုဆူတောင်းပေးခဲ့ပြီးကလေးမွေးနှုန်း9နှစ်ဇက်တိုက်ကြာဆင်းနေတဲ့ဂျပန်နိုင်ငံမှာရှေ့လျှောက်လဲဒီလိုခွေးရည်အတွက်ကပိုပြီးတိုးလာဖို့ရှိနေပါတယ်ခင်ဗျာအိန္ဒိယနိုင်ငံမက်ဒီယာပရာဒိချ်ပြည်နယ်မှာဒေသခံဟိန္ဒူရိုးရာတစ်ခုဖြစ်တဲ့လွှာအင်းခံတဲ့ဘွဲပြီးခဲ့တဲ့သတင်းပတ်တွင်ကကျင်းပခဲ့ပါတယ်ဟိန္ဒူရိုးရာဒီဝါလီပွဲအပြီးမှာကျင်းပတဲ့ဒီပွဲမှာဒေသခံတွေဟာသူတို့ရဲ့ဆုတောင်းတွေပြည့်စုံဖို့လွှာရဲ့အနှင်းကိုခံကြတာပါဒေသခံတွေကတော့ဂျာဟာအယူသီးတာမဟုတ်ဘူးလို့မြင်ကြပါတယ်။နှွားကိုအမျက်တနိုးထားကိုးကွယ်တဲ့ဒေသခံတွေအနေနဲ့အခုလိုယုံကြည်မှုနဲ့အနင်းခံချိန်မှာဒဏ်ရာရတာမျိုးလည်းမရှိဘူးလို့ပြောဆိုကြပါတယ်။ဟိန္ဒူရိုးရာကနှွားကိုဖျားသခင်နဲ့နှိုင်းရှင်ကိုးကွယ်ကြတာဖြစ်ပြီးကမ္ဘာမြေကြီးကိုကိုးစားပြုတာဖြစ်တယ်လို့ကောင်းမွန်မှုတွေအားလုံးကိုကိုးစားပြုတာလည်းဖြစ်ပါတယ်ရှင်။ကမ္ဘောဒီးယားနိုင်ငံဖနွန်ပေမြို့မှာအမှုပညာရှင်တယောက်ဟာစပိန်နဲ့စိုက်ခဲ့တိုင်ယာအဟောင်းတွေကိုသုံးပြီးရုပ်ထုကြီးတွေဖန်တီးနေပါတယ်။မင်းတစ်ဖီဆိုသူအမှုပညာရှင်တဦးဟာစပိန်နဲ့စိုက်ခဲ့တိုင်ယာအဟောင်းအခု900လောက်ကိုသုံးပြီးအမြင့်၈ပေရှိတဲ့ကင်းကောင်ရုပ်ကြီးကိုဖန်တီးလိုက်တာပါ။ဒီအရုပ်ကိုဖန်တီးဖို့အတွက်အကူ2ယောက်နဲ့အတူအချိန်5ဘက်ယူဖန်တီးခဲ့ရတာပါ။သူဟာဖနွိုင်းမေမျိုးကအမှုပညာသင်တန်းကျောင်းမှာပညာစည်းဝူးခဲ့ပြီးတော့အခုလိုတာယာတွေကိုအမှုပညာရုပ်ထုတွေအဖြစ်ဖန်တီးနေတာ၄နှစ်ရှိနေပါပြီ။သူ့ရဲ့လက်ရာတွေထဲမှာကင်းကောင်ရုပ်ထုတွေအပြင်စင်၊ချင်းသိပ်၊မွေဟောက်နဲ့ဂလုံရုပ်တွေလည်းပါဝင်ပါတယ်။ဒီလိုရုပ်ထုတွေဖန်တီးဖို့အတွက်တာယာအဟောင်းတွေကိုသုံးရတဲ့ရည်ရွယ်ချက်ကပတ်ဝန်းကျင်ညီညွတ်မှုကိုလျှော့ချနိုင်စေဖို့ဖြစ်ပါတယ်။သူ့လိုမျိုးတခြားသူတွေကိုလည်းပတ်ဝန်းကျင်ညီညွတ်မှုကိုရှော့ချနိုင်ဖို့အတွက်လိုက်လုလာဖို့ကိုလည်းတစ်ဖိကမျှော်လင့်ပါတယ်။ရုပ်ထုတစ်ခုရဲ့အရွယ်အစားပေါ်မူတည်ပြီးတရုတ်ကိုဒေါ်လာ2000ကနေ3000ကျပ်သင့်မှာဖြစ်ပြီးတော့ကင်းကောင်လိုမျိုးအရုပ်ဆိုရင်တော့ဒေါ်လာ3000လောက်ကျပ်သင့်မှာပါခင်ဗျာ။ကဘာတလွားထူးခြားစံပြသတင်းစီစဉ်ကိုကိုငင်းချမ်းနဲ့အတူမက်ခင်ဖြူတွေကတင်ဆက်သွားတာပါ။တနုနေညာချမ်း VO မြန်မာပိုင်းစီစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါရယ်။အခုတော့သတင်းအချင်းချုပ်ကိုကိုရန်နိုင်ကပြောပြမှာပါရှင်။ဂါဇာရီဒါမှာဟမတ်ဘက်ကဖမ်းဆီးထားတဲ့ဒီအမျိုးသမီးနဲ့ကလေးဒါဇင်နဲ့ချီလွတ်ပေးဖို့အပြန်အလှန်အဖြစ်9ရက်ကြာတိုက်ပွဲတွေရပ်ဖို့အစ္စရေးဟမတ်နဲ့အမေရိကန်ကြားအကျိုးသဘောတူညီချက်ရရှိထားတယ်လို့ဒီသဘောတူညီချက်နဲ့နှိဆက်သူတွေကိုကိုးကားပြီးတော့ Washington Post သတင်းစာကြီးကဖော်ပြလိုက်ပါတယ်။ဒါပေမဲ့အစ္စရေးဝန်ကြီးချုပ် Benjamin Netanyahu နဲ့အမေရိကန်တာဝန်ရှိသူတွေဘက်ကတော့သဘောတူညီမှုတစ်စုံတစ်ရာမရရှိသေးဘူးလို့ပြောပါတယ်ခင်ဗျာ။
မြန်မာပါဝင်ယူကရိန်းနဲ့အရှေ့အလယ်ပိုင်းဒေသတွေမှာငြိမ်းချမ်းရေးအတွက်ဂျူပန်ဆောင်ရွက်မှုတွေကိုလက်မလျှော့ဘဲဆက်လက်ဆောင်ရွက်ကြဖို့ပိုဟန်မင်းကြီးဖရန်စစ်ကဗာတီကန်ကစိန့်ပီတာယင်မြန်မာပြုလုပ်တဲ့အပတ်စဉ်ဝတ်ပြုဆုတောင်းပွဲအတွင်းထိုက်တွန်းလိုက်ပါတယ်။သူ့အနေနဲ့မြန်မာပြည်သူတွေနဲ့အတူနီးနီးကပ်ကပ်ရှိနေပြီးတော့မြန်မာပြည်သူတွေအနေနဲ့စိတ်ဓာတ်မကျဘဲဖျားသခင်ရဲ့အကူအညီတွေကောင်းကြီးပေးမှုတွေရဖို့အမြဲတမ်းဆုတောင်းပေးနေတယ်လို့ပိုဟန်မင်းကြီးကမိန့်ကြားခဲ့ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ရှင်။သတင်းချင်းချုပ်ကိုကိုရန်နိုင်ကပြောပြသွားတာပါ။ဒီကနေ့ညအတွက်အစီအစဉ်ထုတ်လုပ်ရေးမှုကတော့မတ်ဆူမွန်ပါရှင်။အတန်ဖန်းအင်ဂျင်နီယာကတော့ဂျိုနာကမ်မင်းဖြစ်ပါတယ်။ရုပ်သံအင်ဂျင်နီယာကတော့ဟဲလင်ကာဒီယန်ဖြစ်ပါတယ်ရှင်။ VOA မြန်မာပိုင်းအစီအစဉ်ကိုနားဆင်အားပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။ကျမတို့အစီအစဉ်တွေကို website စာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်းအချိန်မရွေးနားဆင်ကြည့်ရှုနိုင်ကြပါတယ်ရှင်။အခုလိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်။